အားလုံးပဲမင်္ဂလာညချမ်းလေးပါအားလုံးပဲမင်္ဂလာညချမ်းလေးပါတမောင်းမိတ်ဆွေများမင်္ဂလာပါခင်ဗျဟုတ်ကျွန်တော်ကတော့ခေါင်းရဲ့သားသမီးများကိုဖျားတရားပြုတ်လို့လာစေကိုဖျားတရားကန်ဆိုင်လာစေကိုဒိဋ္ဌန်တွေဝင်ရောက်လာစေကိုဆက်ဆက်မပြတ်နှိုးဆော်တိုက်တွန်းပေးနေတဲ့နိဗ္ဗာန်စွာဆံဝန်ဖြစ်ပါတယ်ခင်ဗျမင်္ဂလာပါနော်အဲဟိုဒီနေ့ညလိုက်ကလေးကတော့ပန်းဝါလွားနှုတ်ကိုကပ်ဖြစ်အောင်ကပ်ပါဟုတ်ခေါင်းရဲ့သားသမီးများရဲ့အခက်အခဲအကျက်တဲတွေကိုတိတိတတာပြည်လင်စီတဲ့ပန်းဝါလေးကိုကပ်ဖို့အတွက်ကိုလာရောက်နှိုးဆော်ပေးတာပါပန်းဝါကတော့အနည်းဆုံး10ပွင့်ကပ်လို့ပေးရပါမယ်ညီတိပန်းဝါမဆိုရပါဘူးနော်အင်မတန်မှအစွမ်းထက်ပါတယ်ပန်းဝါလေးဟာအင်မတန်မှအစွမ်းထက်ပါတယ်ပြီးလို့ရှိရင်နော်ဟုတ်ဒေါက်ထင်ချမ်းသာជីជីရေမင်္ဂလာပါခင်ဗျာជីជីရေမင်္ဂလာပါဝင်ဝင်ဆောင်ပေးပါနော်โอเคๆๆประกันนี่หาไปละอืมประกันประกันครับช่วยคนนี้ครับป้าหวานน้องนี่กัดไปบาพี่รู้สิงจนเราโหกแก่มิงลาบาครับอารมณ์ในมิงลาบาเนาะป้าหวานนี่อ่ะ10พ้วนอเนกสงกัดไปบาเนาะ10พ้วนอเนกสงกัดไปบาဟုတ်ဒီခိုင်ရေးစီစုပါမာချိခိုင်စီစုပါเนาะအဲ့တော့ပန်းဝါလေးကအနည်းဆုံး10ပွင့်ကပ်ပြီးပါเนาะအရန်ကိုအစွမ်းထက်တဲ့အတွက်ခုနှစ်ရက်သားသမီးတွေပြည်လေစီခြင်းတဲ့အတွက်ပန်းဝါလေးကိုကပ်ခိုင်းတာဖြစ်ပါတယ်ပြီးတော့တစ္ဆာဆိုတဲ့ပုံစံလေးကိုမသိတဲ့ဓမ္မမိတ်ဆွေများ follower အစ်များကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အေးမြင့်ရေးဝမ်းသာပါတယ်เนาะအဲ့တော့ပန်းဝါကအရန်စွမ်းနေဈေးလေးရောင်းကောင်းစီတယ်เนาะအာနွားနုံမရှိတဲ့နေရာကပါတဲ့ပန်းဝါတော့ရတယ်နိုးမုံထုတ်လေးနဲ့လေးရတယ်เนาะနိုးမုံထုတ်ကလေးနဲ့လေးရပါတယ်နိုးစီထုတ်ကလေးနဲ့เนาะ1T နိုးစီလေးတွေနဲ့ဒီမှာဆိုရင် 1T နိုးစီလေးတွေရတယ်လေးเนาะ 1T နိုးစီလေးနဲ့လည်းကပ်ပြီเนาะဒီပန်းဝါဒီအင်မတန်မှအစွမ်းထက်ပါတယ်เนาะပန်းဝါဒီအင်မတန်မှအစွမ်းထက်ပါတယ်ပြီးလို့ရှိရင်ငွေဝင်ပတိလေးကိုလည်းစိတ်ပေးပါเนาะအဲ့တော့ပန်းဝါကပ်တဲ့ပုံစံလေးတွေတစ္ဆာဆိုတဲ့ပုံစံလေးတွေပတိတဲ့ဓမ္မမိတ်ဆွေများဝေဝင်ပတိစိတ်ကြီးဒိဋ္ဌံလေးကိုမပြီးတဲ့ဓမ္မမိတ်ဆွေများကဟုတ်ဝိယေဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဗျာเนาะဒီဝေဝင်ပတိစိတ်ကြီးလေးတွေမပြီးတဲ့ဓမ္မမိတ်ဆွေများကလည်းเนาะနိဗ္ဗာန်ဆိုဆိုင်ဝန်းရင် Messenger မှာလာရောက်တောင်းပေးပါเนาะဟုတ်ဘန်းဝါပတိစိတ်ကြီးလေးပြီးရှင်နေဟုတ်ကဲ့ပါမင်္ဂလာပါအောင်ကိုကိုကြီး Messenger လေးမှာလာရောက်တောင်းပြီးတော့ဒိဋ္ဌံလေးဝင်ရောက်ပေးပါဦးเนาะဟုတ်ကဲ့ပါမထွန်းကြည်ရေမင်္ဂလာပါအဋ္ဌံပတိပဲချိန်ဆက်ရလဲဘယ်လိုဆက်ရမလဲဆရာကြီးတဲ့ဟုတ်ကဲ့ပါ Messenger လေးမှာတေချာလေးတင် जा ပေးပါမယ် Messenger လေးမှာလာတောင်းပေးပါအောင်เนาะစော်လေးရေမင်္ဂလာပါဟုတ်เนาะပင်လေးထောက်လိုက်ပါငွေတွေဝင်ပါစေဆွဲပင်လေးထောက်စေ comment မှာရေးလိုက်ငွေတွေဝင်ပါစေအားလေးပဲဟုတ်နေတိုင်းကက်ဖြစ်တယ်တဲ့ဒေါက်တာထက်လင်းဟုတ်အဲ့တော့ဒီပန်းအဝါလေးကအင်မတန်မှအစွမ်းထက်တဲ့ခုနှစ်ရက်သားသမီးတွေကိုပြေလည်စေခြင်းနဲ့စေတနာလေးနဲ့အခုညပိုင်းမှာလာရောက်နှိုးဆော်ပေးတာဖြစ်တယ်เนาะအခုလေးတင်ပတိစိတ်ပြီးသွားတာအခုလေးတင်တရားထိုင်ပြီးသွားတာเนาะခုနှစ်ရက်သားသမီးတွေကိုဈေးလေးရောင်းကောင်းစေခြင်းနဲ့ဟုတ်ဆက်တော်ချမ်းကျေးဇူးတင်ပါတယ်ကိုကြီးကျေးဇူးများကြီးတင်ပါတယ်ဟုတ်အဲ့ခုနှစ်ရက်သားသမီးတွေကိုဈေးရောင်းကောင်းစေခြင်းနဲ့ခေါင်းရသားသမီးတွေကိုအောင်ကိုကိုရေးအော်ဘက်ကောက်ကပါလေကျေးဇူးအများကြီးတင်ပါတယ်ကိုအောင်ကိုကိုရေးနော်ကျေးဇူးအများကြီးတင်ပါတယ်ခေါင်းရသားသမီးများကျေးဇူးအများကြီးတင်ပါတယ်နော်ငွေတွေဝင်ကြပါစေလုပ်ငန်းတွေလည်းအဆင်ပြေကြပါစေနော်အောင်ထက်ရှိုင်းရင်မင်္ဂလာပါခင်ဗျာဟုတ်အဆင်ပြေကြပါစေလို့လည်းစုံမကောင်းတောင်းပေးပါတယ်ဆုတောင်းပေးပါတယ်နော်အဲ့တော့ပန်းဝါလေးကိုကတ်ကြည့်မယ်နော်တကယ်အရန်စွမ်းနေဒီပန်းဝါရောင်ကအရန်စွမ်းနေနော်ပြီးလို့ရှိရင်နောက်ထပ်ထပ်ပြီးတော့မှဘဝတုတ္တလေးဝေမျှပေးချင်တာကကိုယ့်ရဲ့အိမ်မှာကျွန်တော်တို့အိမ်ရဲ့အတုံးဆောင်တွေကိုအဝါရောင်တွေပြောင်းလဲပြီးတော့မှအတုံးပြုကြည့်ပေးပါနော်ကျွန်တော်တို့အဝါရောင်ဓာတ်ဟာနော်ဒီရဲ့အဝါရောင်ဓာတ်ဟာအင်မတန်မှငွေဒီငွေကံကိုရှင်ရှင်စေပါတယ်နော်ဒီမှာဆိုလေအဝါရောင်ဘူးလေးနဲ့လှုပ်ထားပေးတာနော်ဒါလေးလည်းမှားလို့ရတယ်နော်မှားခြင်းပါလို့ရပါတယ်ဝင်ဝင်အဆောင်ဘူးလေးဖြစ်ပါတယ်ဒါလေးကတော့เนาะဝင်ဝင်လက်ရွှဲအဆောင်ဘူးလေးဖြစ်ပါတယ်အထဲထဲမှာကတော့ဝင်ဝင်ပတိလေးတိတ်ချစ်တင်အန်ဒီယေကင်းဝင်ဝင်ပတိပတိလေးပါပါတယ်เนาะတိတ်ချစ်တင်အန်ဒီယေကင်းဝင်ဝင်ပတိလေးပါပါတယ်เนาะဟုတ်ကဲ့ပါဒါမှားလို့ရတယ်เนาะအချိန်လေးတော့ခဏစောင့်ပေးရမယ်ဘာလို့လဲဆိုတော့ဒီဘူးလေးကကျွန်တော်တို့တစ်ခါတစ်ခါ
ထုတ်လုပ်လို့ရှိရင်အနည်းဆုံးတစ်ပတ်လောက်စောင့်ရတာဖြစ်တဲ့အတွက်ဒီပူးလေးမှားခြင်းနေဆိုလို့ရှိရင်ဝင်ဝင်အဆောင်ပူးလေးမှားမယ်ဆိုလို့ရှိရင်တစ်ပတ်လောက်တော့စောင့်ပေးရပါမယ်နော်ဟုတ်လလမြည်မင်္ဂလာပါဟုတ်ဆရာစာရီမမြင်ရဘူးနော်လလမြည်ကမက်ဆေ့ချာမှာဆရာကိုလာလာပြောပေးပါဦးနော်အဲ့တော့ပန်းအဝါလေးမှားမယ်ခொနည်းရဲ့သားသမီးများကလည်းမှားလို့ရပါပြီခင်ဗျာနော်အဆင်ပြေစေခြင်းနဲ့အားလုံးကိုအဆင်ပြေစေခြင်းနဲ့နော်နော်ဒီပန်းအိုးလေးနော်ပန်းအိုးလေးလည်းမှားလို့ရပါတယ်နော်မိမိမှာခက်ခဲနေတဲ့အရာလေးတွေဆန္ဒပြည့်ခြင်းတဲ့အရာလေးတွေကိုညံရှိတယ်လို့ဆုတောင်းလို့ရပါတယ်နော်ညံရှိတယ်လို့ဆုတောင်းလို့ရပါတယ်မိမိမှာကြုံနေရတဲ့အခက်အခဲလေးတွေကိုခொနည်းရဲ့သားသမီးတွေရဲ့အခက်အခဲလေးတွေကိုမိမိညံရှိတယ်လို့တုံးလို့ရပါတယ်ညံရှိတယ်လို့လှူလို့ရပါတယ်ညံရှိတယ်လို့ဆုတောင်းပေးလို့ရပါတယ်ဘာအတွက်ရေလို့မတတ်မှတ်ထားဘူးနိဗ္ဗာန်ဆိုဆိုင်ဝန်းကဘာအတွက်ရေလို့မတတ်မှတ်ထားဘူးမိမိညံရှိတယ်လို့မျိုးเนาะနိဗ္ဗာန်ဆိုဆိုင်ဝန်းတို့ကဆုတောင်းလို့ရပါတယ်မိမိမှာခက်ခဲနေတဲ့အရာလေးတွေမိမိမှာကြက်တဲနေတဲ့အရာလေးတွေကိုเนาะအလုံးစုံပြဿနာများเนาะအတုံချုံပြီးတော့မှအကုန်လုံးချုံပြီးပြောပေးလိုက်တာအလုံးစုံပြဿနာများကိုချုံပြီးတော့မှဆုတောင်းလို့ရပါတယ်လက်တွေ့စမ်းပြီးတော့လှူကြည့်ပါမအောင်မြင်ကြိုက်တာပြောเนาะဒါပေမဲ့တခုတော့ရှိတယ်ဒီလိုမျိုးလှူဒန်းတဲ့နေရာမှာနော်နိဗ္ဗာန်ဆိုဆိုင်ဝန်းတို့ကကံကြီးပိတ်လက်တွေတိတ်နေတယ်ဆိုလို့ရှိရင်နော်ပန်းဝါနွားတို့ကမထီရောက်ဘူးနော်မထီရောက်ဘူးအဲ့ဒီအတွက်ဘာလုပ်ရမလဲထီရောက်အောင်လို့တယော်နဲ့ခေါင်းစိမ့်မင်္ဂလာပြုရမယ်တယော်နဲ့ခေါင်းစိမ့်မင်္ဂလာလေးပြုရမယ်နော်တယော်နဲ့ခေါင်းစိမ့်မင်္ဂလာလေးပြုရမယ်တယော်နဲ့လျှော်ရမယ်နော်စံစည်းရည်လေးနဲ့လောင်းချရမယ်တယော်နဲ့လျှော်ရမယ်နော်တယော်လေးနဲ့လျှော်ပေးရမယ်တယော်လေးလိုချင်တယ်ဆိုလို့ရှိရင်နော်နိဗ္ဗာန်ဆိုဆိုင်ဝန်တခါလေးအစင်နဲ့ရောင်းချပေးပါလေနော်တယော်လေးလိုချင်တယ်ဆိုလို့ရှိရင်နော်နိဗ္ဗာန်ဆိုဆိုင်ဝန်စီမှာအစင်နဲ့မှားလို့ရပါတယ်အိမ်သားမှာနီးစက်ရမှာလေဝယ်ပြီးတော့မှလျှော်လို့ရပါတယ်အဓိကကပြောချင်တာကတော့ဈေးရောင်းကောင်းစေခြင်းနဲ့ခொနည်းရဲ့သားသမီးတွေကိုဈေးရောင်းကောင်းစေခြင်းနဲ့ငွေဝင်လက်ပွင့်စေခြင်းနဲ့ဟုတ်ဟုတ်ကဲ့ပါဟုတ်စံတော်ချမ်းဟုတ်ဖြည့်ပေးပါဦးစံတော်ချမ်းဟုတ်ကဲ့ပါအကိုကြီးဖြည့်ပေးမယ်နော် message messenger မှာဖြည့်ပေးပါမယ်အကိုကြီးကျေးဇူးလေးအများကြီးတင်ပါတယ်ခင်ဗျာတကယ်လေးဒါကိုဆန်းဝမ်းရဲ့နီလန်းလေးကတကယ်လေးထီရောက်ပါတယ်တကယ်လေးအစွမ်းထက်ပါတယ်နော်တည်တည်ချာချာလေးလဲပူဇော်ခြင်းပါတယ်ဒီပန်းဝါနွားနုကဖီဘတ်တွေအများကြီးလဲရရှိထားပါတယ်အောင်မြင်ကြတဲ့ဖီဘတ်တွေလဲအများကြီးပါဒါကြောင့်မလို့နိဗ္ဗာန်ဆိုဆန်းဝမ်းကလဲစင်စက်မပြတ်ခொနည်းရဲ့သားသမီးတွေကိုတထောင်တနေရကနေပြီးတော့မှနော်ပရာဟိတလုပ်တဲ့အနေနဲ့ပါရမီဖြည့်တဲ့အနေနဲ့တထောင်တနေရကနေစင်စက်မပြတ်နိုးစော်ပေးနေတာပဲဖြစ်ပါတယ်နော်အဲ့တော့ပန်းဝါနွားနုနဲ့ဝေဝင်ပတိဆုံဆုံရင်မင်္ဂလာပါပန်းဝါနွားနုနဲ့ဝေဝင်ပတိလေးအစွမ်းထက်စေဖို့အတွက်ကကျွန်တော်တို့အစွမ်းမထက်ဘူးဆိုတဲ့ဓမ္မမိတ်ဆွေများ feedback တွေရှိပါတယ်ဝေဝင်ပတိလေးနဲ့နော်ဝေဝင်ပတိလေးနဲ့ပန်းဝါနွားနုအစွမ်းထက်အစွမ်းထက်ခြင်းလေဆိုလို့ရှိရင်ခொနည်းရဲ့သားသမီးများကเนาะတယော်လေးနဲ့ရေချိုးပေးပါเนาะတယော်လေးနဲ့ရေချိုးပေးပါစံစည်းရည်မိမိအိမ်မှာထမင်းအိုးတည်လို့ရှိရင်စံစည်းရည်ထွက်တယ်လေเนาะစံစည်းရည်လေးနဲ့ရေချိုးပေးပါเนาะရေချိုးတဲ့နေရာမှာလေတေချာလေးတည်ပြီးမယ်တနာတနာထောင်းတောင်းမကကြည်စရာရှိကြည်ခြေစရာရှိကြည်ဆိုတာကိုပါဇက်ကနေနှုတ်ကနေရွတ်ပြီးတော့မှာတော့တယော်လေးနဲ့စံစည်းရည်လေးနဲ့လောင်းချပြီးတော့ရေချိုးပေးပါဒီလိုမျိုးရေချိုးတဲ့နေရာမှာလေအားလုံးငွေကန်နေပိတ်နေတဲ့သူတွေလူမှုရေးကန်နေပိတ်နေတဲ့သူတွေလက်တိတ်နေတဲ့သူတွေကန်ပိတ်နေတဲ့သူတွေလက်တွေပွင့်လာစေဖို့အတွက်ကန်နေပွင့်လာစေဖို့အတွက်နိဗ္ဗာန်ဆိုဆိုင်ဝမ်းမျိုးကဟုတ်ကဲ့ပါဟုတ်အဲ့ပြန်ချူမင်္ဂလာပါဆရာ့ Messenger လေးမှာလာမီးပြီးတော့ဆရာပို့ပေးမယ်เนาะဗီဒီယိုလေးတွေပို့ပေးမယ်နားမလည်တဲ့ဓမ္မမိတ်ဆွေများဆရာဖိတ်ခေါ်ပါတယ်เนาะ follower အစ်မများကိုဆရာဖိတ်ခေါ်ပါတယ်အရန်ထိရောက်တယ်ဆရာရဲ့နီလန်းလေးကကုတူလေးရတယ်ဝမ်းလေးဝါတယ်เนาะသူအရင်ဦးဆုံးခေါင်းရသားသမီးများကုတူရစေမယ်เนาะကုတူရစေမယ်ဒုတိယကတော့ဝမ်းဝစေမယ်လက်ပွင့်စေမယ်ကံပွင့်စေမယ်เนาะအော်ဟုတ်ကဲ့ပါရပါပြီဗျအင်းချင်းချူကြီးနော်ကျေးဇူးတင်ပါတယ်ဆရာကနှုတ်ဆက်ပါတယ်ခါတော်ပြုပါတယ်ဟုတ်ရပါပြီခင်ဗျနော်မှာလို့ရပါတယ်နော်တယော်လေးရဲ့အစုံမှာမယ်ရပါတယ်နော်ငွေဝင်ပတိလေးလည်းမှာလို့ရပါတယ်ရွှေပန်းအိုးလေးလည်းမှာလို့ရပါတယ်နော်ရွှေပန်းအိုးလေးမှာခြင်းလည်းမှာလို့ရပါတယ်စိုက်အကြီးစိုက်အသေးနှစ်မျိုးလာပါတယ်တူပါတယ်နော်စိုက်အကြီးရဲ့စိုက်အသေးရဲ့နှစ်မျိုးလာပါတယ် Messenger မှာဖြည့်ပေးပါမယ်နော်ဒီပန်းဝါလေးကတော့တက်စပန်းလေးဖြစ်ပါတယ်မညိုပန်းလေးဖြစ်ပါတယ်နော်လ
ီပန်းအဝါလေးကတော့မညိုပန်းလေးဖြစ်ပါလေ။ပန်းအဝါရှာရခတ်တဲ့မြို့နယ်ဒေသတွေအတွက်ကိုနိဗ္ဗာန်စွာဆိုင်ဝန်းကရောင်းချပေးတာဖြစ်ပါလေ။ကုညီပြီးရောင်းချပေးတာဖြစ်ပါလေ။နော်။အစဉ်ပြေစီခြင်းနဲ့ခொနည်းသားတပီးတွေအစဉ်ပြေစီခြင်းနဲ့နော်။ခိုင်လေးကနေ့စဉ်ကတ်တဲ့ဆရာကြီးတဲ့အစဉ်ပြေတယ်။ကဲဘလောက်ကြက်တည်းရှိလဲဘလောက်ဝမ်းပါစရာကောင်းလဲ။နော်။ခိုင်လေးအောက်ပိုင်းရှင်ကဟုတ်ပရိယောယူမယ်ဟုတ်ကဲ့ပါအင်ပြေချူကြီးဆရာကျေးဇူးအများကြီးပါတယ်နော်ဆရာကာရဝါပြုပါတယ်ကျေးဇူးတင်ပါတယ်နော်ဆရာဒီပရိငွေဝင်ပရိအဋ္ဌံလေးလည်းဆရာတင်ပေးမယ်နော်ဒါကတော့ဆရာတေချာလေးအစီအမံလေးလှုပ်ထားပေးတာနော်တတိယအထဲထဲမှာနော်ငွေဝင်စီတဲ့အဆောင်လေးကိုထည့်ထားပေးတယ်နော်ခင်ဆန်းမှုကောင်းရွှေဘလောက်လေးဟုတ်ကဲ့ပါခင်ဆန်းမှုကြီးမင်္ဂလာပါနော်ဆရာဆိုင်ဝမ်းလာပြီးဖြည့်ချပေးပါမယ်နော်လာပြီးတော့မှဖြေချပေးပါမယ်เนาะဟုတ်ကဲ့ပါခင်ဆန်းမှုရေเนาะဒီပူလေးထဲမှာတော့ဆရာကเนาะပူလေးထဲမှာတော့ဝေဝင်အဆောင်လေးကိုဆရာထည့်ထားပေးပါတယ်เนาะဝေဝင်စီတဲ့အဆောင်လေးကိုဆရာထည့်ထားပေးပါလေเนาะဝေဝင်စီတဲ့အဆောင်လေးကိုထည့်ထားပေးပါလေเนาะဝေဝင်စီတဲ့ကြည်လေးကိုထည့်ထားပေးပါလေအဝါရောင်ဓာတ်ကတော့ငွေကိုရွှင်စီပါလေနော်အဝါရောင်ဓာတ်ကတော့ငွေကိုရွှင်စီပါလေအစိမ်းရောင်ဓာတ်ကလေးကတော့ငွေဝင်နာကိုမြဲစီပါလေနော်အစိမ်းရောင်ဓာတ်ကလေးကတော့ဝေဝင်အောင်မြဲစေပါလေကက်ကင်းချိုက်ချပေးပါလေနော်တသားရဲမမေလည်းအစဉ်ပြေပါလေဟောမမေကောက်ပါရှင်ကလည်းအစဉ်ပြေတယ်ဝမ်းသာလိုက်တာနော်တင်းတင်းကြီးဗာလေးလိုချင်တာလေမင်္ဂလာပါနော်တင်းတင်းကြီးမင်္ဂလာပါခင်ဗျာဗာလေးလိုချင်တာလည်းဒီနော်ရောင်းပေးပါလေနော်ဟုတ်နော်ဒီအဝါရောင်ကတော့ငွေဝင်စေတဲ့အဝါရောင်ဓာတ်ကိုဖန်တီးပြီးတော့မှပြုတ်လုထားပေးတယ်ခொနည်းသားသမီးတွေအတွက်ပေါ့နော်အေးအေးဥယေးမင်္ဂလာပါခေါင်းရွှေကြီးလေးဘလောက်လဲတဲ့ဟုတ်ကဲ့ပါပြောပေးပါမယ်အေးအေးဥယေးလာရောက်ဆက်သွယ်ပါမယ်နော်မက်ဆန်ဂျာလေးကိုလာရောက်ဆက်သွယ်ပါမယ်မှာယူခြင်းကြတဲ့ဓမ္မမိတ်ဆွေများကိုလည်းကာလဝါပြုပါတယ်ကျေးဇူးအရင်တင်ပါမယ်နော်မေဂျန်ဆိုဆိုင်ဝန်ကကျေးဇူးအရမ်းတင်ပါတယ်နော်မှာလို့ရပါတယ်မိမိအိမ်သားမှာရှိတဲ့တရော်ပဲလျှော်မယ်ဆိုတော့ခொနည်းရသားသမီးများကလည်းနီးစက်ရအိမ်သားမှာဝယ်ပြီးလျှော်လို့ရတယ်လို့နော်နိဗ္ဗာန်ဆိုဆိုင်ဝန်ကလည်းအစင်တက်လေးထုတ်လုပ်ပေးထားပါတယ်တရော်လေးကိုနော်အစင်တက်လေးထုတ်လုပ်ပေးထားပါတယ်ကောင်းလျှော်ရည်ဘူးလေးနော်အဲ့တော့မှာချင်းမှာလို့ရပါတယ်ဒီပန်အိုးလေးနဲ့ပန်အဝါလေးနဲ့ကတော့ပန်အိုးလေးကဒါလေးကတော့အကြီးစိုက်ကလေးပါနော်ဒါလေးကတော့အကြီးစိုက်ကလေးပါအသေးလေးပြပါအောင်အသေးဆိုင်ကလေးလည်းရှိတယ်သူကနှစ်ဆိုင်လာတယ်เนาะပန်အိုးလေးကတော့အသေးရဲ့အကြီးရဲ့နှစ်ဆိုင်လာတယ်เนาะပန်ကတော့ပန်အဝါလေးကတော့ပန်အဝါမရတဲ့မြို့နယ်ဒေသတွေအတွက်ပေါ့เนาะပန်အဝါမရတဲ့မြို့နယ်ဒေသတွေအတွက်ရောင်းချပေးတာဖြစ်ပါတယ်တစ္ဆပန်လေးပါเนาะဝေဝေမာလေးဆရာကြီးရွှေနှန်းကြီးဝမ်းသာလိုက်တာကျေးဇူးအများကြီးလိုက်တာเนาะအစဉ်ပြေကြတဲ့သူတွေအများကြီးလည်းကြည့်ပါအောင်ဗလီလေးလိုချင်တယ်တင်းတင်းလိုင်းဟုတ်ကဲ့ပါရပါတယ်ဓမ္မမိတ်ဆွေတို့เนาะနော်ငွေတွေဝင်နေတဲ့စက်တီရှိလိုက်တာမင်္ဂလာရှိလိုက်တာနော်မင်္ဂလာသတင်းလေးတွေကြားရတာစက်တီရှိလိုက်တာနော်ငွေတွေဝင်နေတဲ့ကြည့်ပါအောင်နော်ကဲခொနည်းသားသမီးတွေငွေတွေဝင်ကြပြီအောင်မြင်ကုန်ကြပြီနော်အဲ့တော့ပန်းအဝါကြီးကတော့ပန်းအဝါမရှိတဲ့မြို့နယ်ဒီမှာပန်းအဝါမရှိတဲ့ပန်းအဝါရှာရခတ်တဲ့မြို့နယ်ဒီမှာချယ်ရီမီတဲ့ခေါင်းလျှော်ရင်မှာခြင်းနေဟုတ်ကဲ့ပါခေါင်းလျှော်ရင်ရပါလေဟုတ်မှာလို့ရပါတယ်နော်လာရောက်ဆက်တွေ့ပေးပါမယ်ဆရာလာရောက်ဆက်တွေ့ပေးပါမယ်เนาะဟုတ် Messenger လေးမှာဆရာလာရောက်ဆက်တွေ့ပေးပါမယ်ကောင်းလျှော်ရည်မှာလို့ရပါပြီเนาะဟုတ်ဝမ်းသာလိုက်တာခொနည်းသားသမီးကြီးပြေလည်ကြတာဝမ်းသာလိုက်တာအကယ်၍လေဆရာတို့ကပန်းအဝါလေးရေငွေဝင်ပတိစိတ်ကြီးလေးရေအစ်စ်မပြေတဲ့ဓမ္မမိတ်ဆွေများကဆရာကြီးကတ်တော့ကတ်တယ်ငွေဝင်ပတိလေးလည်းစိတ်တော့စိတ်တယ်ပန်းအဝါလေးလည်းကတ်တော့ကတ်တယ်ဒါပေမဲ့မထူးခြားသေးဘူးဆိုတဲ့ဓမ္မမိတ်ဆွေများကဆရာကြီးရေကျမဝိုင်းနဝိုင်းတွေလေးအများဆုံးရောင်းထွက်ခြင်းနဲ့ဆူတောင်းပေးပါအောင်ဆရာကျမပါလို့ရမှာဟုတ်ကဲ့ပါဆရာ Messenger လေးမှာညွှန်ကြားပေးမယ်เนาะဟုတ်အေးခိုင်မိုးကြီးဆရာ Messenger လေးမှာညွှန်ကြားပေးပါမယ်เนาะတေချာလေးညွှန်ကြားပေးမယ်ဘယ်လိုလေးတွေလောက်ရမလဲဆိုတော့အဆင်စင်လေးတွေဆရာစီမှာရေတရာလေးတွေရှိတယ်เนาะဆရာလုပ်ပြောပေးမယ်เนาะတေချာလေးပြောပေးပါမယ်เนาะတေချာလေးလေလောက်ရမယ့်အဆင်စင်လေးတွေကိုဆရာတေချာလေးတင်ချပေးမယ်เนาะမြန်ပူဇော်ကကတော့ကိုယ့်ကိုစေတနာရှိတယ်လို့ခရော့လို့ရတယ်เนาะမြန်ပူဇော်ကကတော့စေတနာရှိတယ်လို့ခရော့လို့ရတယ်ဆရာမတတ်မှတ်ထားဘူးเนาะစေတနာကြီးလေးပဲဆရာပညာကြီးလေးရှိတဲ့အတွက်စေတနာကြီးလေးပဲလူချင်းလဲလူအစစ်မပြေလို့မလူချင်းလဲဘာမှမပြောဘူးဆရာခொနည်းသားသမီးကြီးအစစ်ပြေစီဖို့ကနိဗ္ဗာန်စွာဆိုင်ဝန်းရဲ့အလုပ်လေးဖြစ်ပါတယ်เนาะဆရာကငွေဝင်ခေါင်းလောင်းလေးကဘလောက်လဲဟုတ်ကဲ့ဖြည့်ပေးမှာပေါ့မွမွရင်မင်္ဂလာပါเนาะဖြည့်ပေးမယ်เนาะငွေဝင်ခေါင်းလောင်းလေးဖြည့်ပေးပါမယ်ငွေဝင်ခေါင်းလောင်းလေးတောင်တိတ်မကျန်တော့ဘူးဆရာတို့ကเนาะဘလောက်တိတ်ကျန်တော့ကောင်းပါတယ်အတော့တော့လုံးနဲ့ကြံတော့ပါတယ်နော်ဟုတ်ကဲ့မင်းဟုတ်
နော်၃လုံးပဲကြံတော့လားတဲ့ငွေဝင်ခေါင်းလောင်းကြီးက၃လုံးပဲကြံတော့လေနော်၃လုံးပဲကြံတော့တယ်မှားချင်းမှားလို့ရပြီနော်ငွေဝင်ခေါင်းလောင်းကြီးကလက်ရွှေနဲ့ငွေဝင်ခေါင်းလောင်းကြီးနော်စီရောင်ကောင်းစီတဲ့ငွေဝင်ခေါင်းလောင်းကြီးဖြစ်ပါလေမှားချင်းမှားလို့ရပြီနော်၃လုံးပဲကြံတော့တယ်ငွေလွှဲတဲ့သူအရင်ဆုံးရမယ်နော်ကေပီးနဲ့ငွေလေးလွှဲတဲ့သူအရင်ဆုံးရပါမယ်နော်ဟုတ်ဝမ်းတာပါလေနော်ငွေဝင်လက်ရွှေရတာဝမ်းတာပါလေရဲဝမ်းတာရတာပဲနော်အရင်ဝမ်းတာရတာပဲဟုတ်အညာသူလေးတဲ့ပန်းကိုကြီးလေးကဘလောက်လဲရှင်းတယ်ဟုတ်ကဲ့ပါဖြည့်ပေးပါမယ်မက်ဆန်ဂျာလေးကိုလာပါပြီတေချာလေးငွေထွေးစွာနဲ့ဖြည့်ပေးပါမယ်เนาะဒါကတော့ပန်းကိုစိုက်ကြည့်ပါเนาะဒါကတော့ပန်းကိုစိုက်ကြည့်ပါဒါလေးကတော့ပန်းကိုစိုက်တေးလေးပါစိုက်အကြီးနဲ့စိုက်အတေးလေးနှစ်မျိုးရှိတယ်เนาะဟုတ်စိုက်ကြီးရယ်စိုက်တေးရယ်နှစ်မျိုးလာပါတယ်เนาะသူကတော့ဟုတ်အစင်တဲ့ကျူလို့ရအောင်လို့နေပန်းဆိုဆိုင်ဝမ်းကရောင်းချပေးတာဖြစ်ပါတယ်เนาะမင်္ဂလာပါခင်ဗျာโอเคမင်္ဂလာပါအော်အင်ဂျင်ချိုဟုတ်ကဲ့ပါစီဒီမှာပြောထားတယ်ကျေးဇူးတင်လိုက်တာအင်ဂျင်ချိုနေเนาะအဲ့တော့ပန်းဝါမရတဲ့မျိုးနယ်ဒေသတွေရတယ်ဒါကတော့ရေမွေးနှင်းစီလေးဖြစ်ပါတယ်အမွေးနဲ့တာလေးပါပြီးသားပေါ့เนาะဟုတ်ငွေဝင်ခေါင်းလောင်းလေးကဘလောက်လဲရှင်နဲ့နန်ချယ်ရီမင်းကြီးမင်္ဂလာပါဟုတ်ကဲ့ပါဖြည့်ပေးပါမယ်မက်ဆန်ဂျာလာပါပြီเนาะအားကိုးပါတယ်ဆရာကြီးတဲ့ကျွန်တော်မှာပါတဲ့ကျွန်တော်ကိုလည်းရည်ရွယ်ထားပါတယ်ကျေးဇူးတင်ပါတယ်ဆရာကလည်းတေချာလေးညွှန်ကြားပေးမယ်เนาะတေချာလေးကြိုင်လိုင်းရင်းညွှန်ကြားပေးပါမယ်เนาะဇော်လေးရေးမင်္ဂလာပါဟုတ်ကဲ့ပါဟုတ်ကဲ့ပါဇော်လေးရေးကျေးဇူးအများကြီးတင်ပါတယ်ဇော်လေးကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ခေါင်းလေးကသားသမီးတွေကိုအလုပ်အကိုင်လေးတွေပြည်လည်စေခြင်းနဲ့စီးပွားရေးလေးတွေပြည်လည်စေခြင်းနဲ့ကျန်းမာရေးလေးတွေပြည်လည်စေခြင်းနဲ့လူမှုရေးလေးတွေပြည်လည်စေခြင်းကနိဗ္ဗာန်စွာဆိုင်ဝန်းရေးစေတမှာပါเนาะဟုတ်ကဲ့ပါဒီတော့ဒီပန်းဦးလေးကလည်းပန်းဦးလေးတစ်ခါလေးလှူခြင်းနဲ့ဆိုတဲ့ဓမ္မမိတ်ဆွေများအတွက်အော်ပြောရှင်စွာရောင်းကောင်းပါစေတားရေးကြည်ကြည်ရေးပေးတဲ့ဆုနဲ့ပြပါစေ။ရန်ကျေးဇူးတင်ပါတယ်။ကြည်ကြည်ပို့တာလည်းမေတ္တာလေးနဲ့ရန်ကျေးဇူးတင်ပါတယ်နော်။ဟုတ်စပယ်လေးရေမင်္ဂလာပါ။ခေါင်းလောင်းကြီးကဘလောက်လဲဆရာ။ဟုတ်ကဲ့ပါ။ခေါင်းလောင်းကြီးက၃လုံးပဲကြံတော့လေနော်။ခေါင်းလောင်းကြီး၃လုံးပဲကြံတော့လေ။ကေပေးလေးနဲ့အမြန်ဆုံးလွှဲပြီးတော့မှချက်ချင်းမြ мян လေးလာဝယ်ထားလိုက်တော့၃လုံးပဲကြံတော့လေ။ तू ကဟိုဈေးရလေတောင်းလျှောက်တက်နေလေ။ခေါင်းလောင်းကဘာလို့ငွေအရန်ဝင်နေတဲ့အတွက်ပေါ့နော်။ဆရာအဆောင်လေးဆွဲပြီးတာဖြစ်တဲ့အတွက်ခေါင်းလောင်းပေါ်မှာဆရာအဆောင်လေးဆွဲပြီးတာဖြစ်တဲ့အတွက်ခေါင်းလောင်းလေးကအရန်ကိုပစ္စည်းပြက်တယ်ရောက်တာနဲ့ကုန်တာခေါင်းလောင်းလေးကငွေဝင်ခေါင်းလောင်းလေးကရောက်တာနဲ့ကုန်တာသူကဈေးလေးရန်ရောင်းကောင်းတယ်တော်တော်တိတိတတာကိုဈေးလေးရောင်းကောင်းတယ်ခေါင်းလောင်းလေးကနော်ဟုတ်သုံးလုံးပဲကြံတော့လေမှားထားလို့မြ мян လေးလာမှာလိုက်တော့နော်မက်ဆန်ဂျာမှာမြ мян လေးဦးတဲ့သူအရင်လာယူလိုက်တော့သုံးလုံးပဲကြံတော့လေသူကတစ်ခေါက်တစ်ခေါက်ကိုတအားကြာလို့လေနော်ခေါင်းလောင်းကရောက်တာပစ္စည်းပြက်နေတာဖြစ်တဲ့အတွက်လေသူကမုံနဲ့လှုပ်ရတာလေတစ်ခါယူလို့ရှိရင်ကုန်တယ်လေးစီကနေအလုံးတစ်ထောင်လုံး900အဲ့လိုယူရတာကုံတယ်တွေကလည်းမကန့်ထားနိုင်ဘူးပေါ့နော်ဟုတ်ကုံတယ်တွေကလည်းမကန့်ထားနိုင်ဘူးအော်အစဉ်ပြေတယ်တဲ့လှလှမြင်ရဝမ်းသာလိုက်တာကဲအစဉ်ပြေကြတဲ့ခုနှစ်ရက်သားသမီးတွေအများကြီးပဲဝမ်းသာလိုက်တာနိဗ္ဗာန်ဆိုဆိုင်ဝမ်းကုသိုလ်တွေရပါပြီကဲဒေါ်ဆန္ဒာဆွေကလည်းငွေတွေဝင်နေဆရာကြီးတဲ့ဝမ်းသာလိုက်တာပီတိတွေဖြစ်လိုက်တာငွေတွေဝင်နေတဲ့เนาะဒေါ်ဆန္ဒာဆူရလဲငွေတွေဝင်နေဆရာကြီးတဲ့ဒါကြောင့်မို့လို့ပြောတာခေါင်းရဲ့သားသမီးများကိုเนาะရုံရုံကြည်ကြည်နဲ့ပူဇော်ကြပါလို့เนาะဝမ်းသာလိုက်တာဆရာကြီးတဲ့အမြဲအေးချမ်းပြီးတော့မှပျော်ရွှင်ပါစေတဲ့မခင်နေစီကျေးဇူးတင်တင်ပါတယ်ဒါတော့ပြုပါတယ်မခင်နေစီဟုတ်ချမ်းမြေ့မြတ်တာတုံ့ပြန်ပါစေမခင်နေစီရလဲเนาะနေတိုင်းလှုပ်ဖြစ်တယ်ဆရာတည့်ရမှာမပြတ်ဘူးထူးခြားတယ်တဲ့ဆရာကိုညီမဲ့သူလဲများလာတယ်တဲ့မုံဘိုးပေးမဲ့သူတွေလည်းရှိလာတယ်ဝမ်းသာလိုက်တာဒီနေ့ဒီနေ့ထူးတယ်ဆရာကြီးတဲ့ဈေးမှာပန်းဝါသွားဝယ်တာတဲ့ပတ်စံမယူဘူးတဲ့အလကားပေးလိုက်တယ်ဆရာကျေးဇူးကြောင့်ပါတဲ့ကျေးဇူးတင်ပါတယ်တဲ့ကဲကြည်လူလိုက်တာမင်္ဂလာတွေရှိလိုက်တာစက်တည်ရည်ရှိလိုက်တာဝမ်းသာလိုက်တာခေါင်းရသားသမီးတွေပြည်လဲကုန်ကြပြီဝမ်းသာလိုက်တာနော်နိဗ္ဗာန်စွာဆိုင်ဝမ်းရဲ့ကုသိုလ်ပါနိဗ္ဗာန်စွာဆိုင်ဝမ်းရဲ့ပရာဟိတစိတ်ဓာတ်နဲ့ကုသိုလ်ပါဝမ်းသာလိုက်တာเนาะခေါင်းရသားသမီးတွေအကျိုးတည်ဝိုးရတာဖြစ်တဲ့အတွက်ဝမ်းသာလိုက်တာမင်္ဂလာပါတဲ့เนาะဆရာပန်းဝါနွားနုကတ်တယ်ကိုရေဟုတ်ကဲ့ပါကိုရေရေကျေးဇူးများရေးတင်ပါတယ်เนาะအော်ခေါင်းရသားသမီးများကလည်းเนาะအဓိဋ္ဌာန်လေးတွေဝင်ရောက်ခြင်းနဲ့ဆိုလို့ရှိရင်နိဗ္ဗာန်ဆိုဆိုင်ဝမ်းစီမှာလာတောင်းပေးပါဦးเนาะဟုတ်လက်ဖွဲ့ထားတဲ့အဓိဋ္ဌာန်လေးတွေလည်းဝင်ရောက်လို့ရတယ်เนาะဒီနေ့ဆို18ရက်ရှိပြီတချို့ကတော့နော်ဆရာဆိုင်ဝမ်းလေးလက်ချစ်ထားတဲ့လက်ဖွဲ့တဲ့အဋ္ဌံလေးကိုဝင်ရောက်နေတယ်အဖြတ်တွေကတော့အများကြီးလာတယ်နော်အဖြတ်တွေကတော့အများကြီးလာတယ်ဟုတ်ပြီးတဲ့ဆုနေပြပါစေဟုတ်ကဲ့ပါကောင်းချီမင်္ဂလာပါ
အိမ်ရင်ချိုးတဲ့ဆရာတဲ့ညီလွဲပြီးပြီတဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါအိမ်ရင်ချိုးရဲ့ဆရာကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကာလမပြုပါလေဟုတ်အဲပပလိုင်းနဲ့အလုတ်ကိုင်ပြီးအစင်ပြေးလာတယ်ငွေတွေဝင်လာပြီဆရာကြီးတဲ့ဝမ်းသာလိုက်တာငွေတွေဝင်ကြတာအများကြီးပဲနော်ဆရာဝမ်းသာလိုက်တာဒါကြောင့်မလို့ဒိဋ္ဌန်လေးတွေဝင်ရောက်ကြပါနော်ဝင်ရောက်ကြပါဝမ်းသာလိုက်တာဝမ်းသာလိုက်တာခုနကသားသမီးကြီးအစဉ်ပြေကြပြီအီးခိုင်နဲ့ပန်းဝါပန်းဦးပတိခေါင်းလောင်းဘလောက်လေးအီးခိုင်ဟုတ်ကဲ့ပါအီးခိုင်ရေဆရာဖြေကြပြီမယ်နော်ဟုတ်ကဲ့ပါဆရာမက်ဆေ့ချာလေးကိုလာပြီနော်ဖြေကြပြီမယ်နော်ဆက်လိုက်လေးယူပါအီးခိုင်ဟုတ်ကဲ့ပါပန်းဦးလေးရေပန်းဦးလေးရဆိုက်ယူနှစ်ဆိုက်ရှိတယ်နော်ပန်းဦးလေးရဆိုက်ယူနှစ်ဆိုက်ရှိတယ်အချီးဆိုက်ရေးရအသေးဆိုက်လေးရနှစ်ဦးရှိတယ်နော်အချီးဆိုက်လေးရအသေးဆိုက်လေးနှစ်ဆိုက်ရှိတယ်ပန်းလေးကတော့ပန်းအဝါရှာရခတ်တဲ့မျိုးနေဒေသတွေအတွက်ရောင်းပေးတာเนาะတစ္ဆပန်းပညိုးပန်းလေးဒါကတော့ရေမွေးနေစီအဝါရောင်လေးအနည်းဆုံး10ဖွင့်ကျော်เนาะ10ခတ်ကျော်လေရဒါဆို10ခတ်ပါတယ်เนาะဒါဆို10ခတ်ကျော်လေ10ဖွင့်ကျော်လေရတယ်10ခတ်ကျော်လေရတယ်เนาะဟုတ်ကဲ့ပါဒါကတော့စိုက်သေးเนาะဒါကတော့စိုက်သေးလေးပါเนาะဟုတ်အဲ့တော့အဋ္ဌထန်လေးတွေဖွင့်ဝင်ကျင်တဲ့ follower ဓမ္မမိတ်ဆွေများလည်းဖိတ်ခေါ်တယ်เนาะဖိတ်ခေါ်ပါလေဟုတ်မတီဆန်းနဲ့တောင်းဝါနာလို့အမြဲကတည်းပတိလဲစိတ်တယ်အခုလဲကတ်ထားတယ်အရန်ယုံကြည်တယ်တဲ့ငွေတွေလဲဝင်တယ်အလုပ်လဲလာတယ်ဆရာကြီးတဲ့ကျမ်းပါပါစီတဲ့ဝမ်းတာလိုက်တာခေါတရသားသမီးကြီးဝမ်းတာလိုက်တာဝမ်းတာလိုက်တာမင်းဖြစ်ချစ်ခင်ဆိုတာကာလဝပြုပါလေဝမ်းတာလိုက်တာခေါတရသားသမီးကြီးကြီးလဲကြတာဟုတ်ဝမ်းတာလိုက်တာဟုတ်အဋ္ဌထံကိုနေဝင်အဋ္ဌထံလေးလဲဝင်ကြနော်ကိုနေဝင်အဋ္ဌထံလေးလဲဝင်ကြပါနော်just minds a bay တဲ့ဆရာမျက်နှာလေးကကြည်လင်နေတာတဲ့စိတ်ထဲမှာက negative vibe တွေမရှိတော့လေ negative vibe တွေအဆိုးမြင်ဝါဒတွေမရှိတဲ့အတွက်မျက်နှာကအကြည်ဓာတ်လေးထွက်နေတာပါလို့နော်ဖရာတရားလေးလေးလှုပ်တဲ့အခုလေးတင်တရားထိုင်ပြီလားတရားလေးထိုင်နေပတိလေးလေးစိတ်တဲ့အဲ့လိုမျိုးလေးနေတာဖြစ်တဲ့အတွက်မျက်နှာလေးကအကြည်ဓာတ်လေးထွက်လာတာပေါ့နော်စိတ်ပြို့တော့ကိုနှုတ်တယ်ဆိုတဲ့စကားလေးအတိုင်းပဲပေါ့နော်နိဗ္ဗာန်ဆိုဆိုင်ဝမ်းစိတ်ကလေးကကြည်နေတော့ရုပ်ကလေးကမှကြည်လာတာပေါ့နော်မြင်သူရဲ့စိတ်ထဲမှာနှလုံးပဝင်အေးချမ်းလာတာပေါ့နော်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဓမ္မမိတ်ဆွေများဘုန်းတော်ကြီးမင်္ဂလာပါလောက်မှုလေးကြီးမင်္ဂလာပါလမ်းတက်သခင်နဲ့ဆရာရှင်ပရိသတ်ကြီးလေးပြောပြပါလားတဲ့ဆရာလိုင်းလေးဒီနေ့စကြည့်ပြလို့ပါအော်မင်္ဂလာပါလမ်းတက်သခင်က follower တဲ့နော်ဖိတ်ခေါ်ပါပဲဆရာတင်ပေးမယ်နော်မင်္ဂလာပါနန္ဒသခင်ရေဆရာ follower အတက်ကလေးကိုဆရာနွေထွေးချစ်ခင်စွာနဲ့ဆရာမင်္ဂလာပါလို့နှုတ်ဆက်လိုက်ပါတယ်เนาะကာရဝပြုပါတယ်ဟုတ်လေးစားစွာကာရဝပြုပါတယ်เนาะဟုတ်အဲဒိဋ္ဌန်လေးဝင်ရောက်ခြင်းလေးဆိုလို့ရှိရင် Messenger ကိုဆရာကိုကြွားရောက်ပြီးပါဦးဆရာတင်ပေးမယ်เนาะဗီဒီယိုလေးတွေဆရာပို့ပေးမယ်ဘလူလေးတွေကြော်ဖြတ်ရမယ်အဒိဋ္ဌန်လေးတွေကိုဘလူလေးတွေဝင်ရမယ်ဆိုတာနိဗ္ဗာန်ဆိုဆိုင်းဝမ်းတင်ပေးမယ်เนาะဟုတ်ကဲ့ပါဖိတ်ခေါ်ပါပြီ follower အစ်များလေးဖိတ်ခေါ်ပါပဲเนาะfollower အစ်တများလည်းဖိတ်ခေါ်ပါတယ်မူတီတိုင်မင်္ဂလာပါဟုတ်ရွှေနှန်းကြီးနဲ့ဒိဋ္ဌန်ဝင်ခြင်းနဲ့ဖိတ်ခေါ်ပါတယ်ဟုတ်ဒိဋ္ဌန်ဝင်ခြင်းနဲ့ဖိတ်ခေါ်ပါတယ်ဆရာပို့ပေးပါမယ်နော် Messenger မှာပို့ပေးပါမယ်ဒိဋ္ဌန်ဝင်ရောက်တဲ့ပုံစံလေးပို့ပေးမယ်နော်ဝမ်းသာလိုက်တာခொနည်းသားသမီးကြီးပြည်လေကြတာနော်ဒီနေ့ကိုရမြောက်အောင်သွားပြီဆရာကြီးတဲ့နန်းချယ်ကြီးရကဲနောက်ဖွက်ထားတဲ့ကိုနဝင်ဒိဋ္ဌန်လေးအောင်သွားပြီနော်ဝမ်းသာလိုက်တာအင်မတန်ထူးခြားတယ်နော်အဲ့ဒီကိုနဝင်ဒိဋ္ဌန်လေးကနတ်တွေဖတ်ထားတဲ့ကိုနဝင်အဋ္ဌံလေးကအင်မတန်မှထူးခြားပါတယ်ဓမ္မမိတ်ဆွေများရုံရုံကြည်ကြည်နဲ့ပူဇော်ကြပါနော်တကယ်ကိုအစွမ်းထက်ပါတယ်နော်ဝမ်းသာလိုက်တာနော်အဖြတ်တွေလာလို့ရှိရင်ရအောင်ကြော်နော်အဖြတ်တွေလာမယ်နော်ခொနည်းရဲ့သာသမီများနော်အဖြတ်တွေလာမယ်အဖြတ်တွေလာလို့ရှိရင်နော်နိဗ္ဗာန်ဆိုဆိုင်းဝမ်းလို့ရအောင်ကြော်မယ်နော်ရအောင်ကြော်မယ်အဖြတ်တွေကိုတောင့်ခံမယ်ရအောင်ကြော်မယ်နော်ပြတ်သွားတယ်ဆိုပြန်ဝင်နော်အစအနေပြန်စမယ်နော်ဟုတ်ဒိဋ္ဌံဝင်ရောက်ခြင်းနဲ့ခொနည်းရဲ့သာသမီများဖိတ်ခေါ်ပါတယ်ဒိဋ္ဌံကြီးတင်ပေးပါမယ်နော်ဆရာဆိုင်ဝမ်းဒိဋ္ဌံကြီးတင်ပေးပါမယ်လာရောက်ကြဖို့ဖိတ်ခေါ်ပါတယ်နော် Messenger ကိုလာရောက်ကြဖို့ဖိတ်ခေါ်ပါတယ်တင်ပေးပါမယ်အားလုံးကိုတင်ပေးပါမယ်နော်ပြည်လည်ကြတာအများကြီးပဲကုသိုလ်လည်းရတယ်ဝမ်းလည်းဝရတယ်နော်ပန်းဝါနွားလို့ဝင်ဝင်ပတိလေးရတော့ခொနည်းရဲ့သာသမီတွေကညံရှိတယ်လို့မျိုးပူဇော်လို့ရတယ်နော်ကိုယ်မှာခက်ခဲနေတဲ့ပြဿနာလေးတွေကိုယ်မှာကြက်တဲနေတဲ့ပြဿနာလေးတွေအိမ်တွင်းပူနေတာလေးတွေလင်မယားပြဿနာတက်နေတာလေးတွေအဆင်မပြေတာလေးတွေကိုဒီလိုမျိုးပန်းဝါနွားလို့လေးကပ်ပြီးတော့မှဆူတောင်းလို့ရတယ်အေချာလေးဆူတောင်းလို့ရတယ်နော်ဒါနိဗ္ဗာန်ဆိုဆရာဆိုင်းဝမ်းညွှန်ကြားပေးတဲ့ပန်းဝါလေးကခေါတင်ရက်အတွင်းတိတိတသာတိတာစီမှာဖြစ်ပါတယ်
เนาะ9ရက်အတွင်းတိတိတတ်တာတိတာစီမှာဖြစ်ပါလေ9ရက်အတွင်းကိုကတ်တာဆရာကြီးငွေလဲဝင်မလားဘူးလုပ်ငန်းတွေလည်းအဆင်ပြေမလားဘူးဆရာကြီးအကြံဉာဏ်လေးပေးပါဦးဆိုတဲ့ဓမ္မမိတ်ဆွေများအတွက်ကတော့တယောလေးနဲ့လျှော်ပေးရမယ်နော်ဆန်စည်းရည်လေးနဲ့လောင်းချရမယ်တယောလေးနဲ့ခေါင်းလျှော်မယ်မျက်နှာတက်မယ်နော်တယောလေးကိုနိဗ္ဗာန်သောဆိုင်ဝမ်းကထုတ်လို့အဆင်တင်ထုတ်လို့ပေးထားပါလေနော်အဆင်တင်ထုတ်လို့ပေးထားပါလေနော်ဟုတ်အဲ့တယောလေးနဲ့ဆန်စည်းရည်လေးနဲ့ဆရာတို့လောင်းချမယ်နော်ဆန်စည်းရည်လေးနဲ့လောင်းချမယ်ဆန်စည်းရည်လေးထမင်းချက်တဲ့အချိန်မှာဆန်စည်းရည်လေးကိုဖယ်ထားရမယ်နော်ထမင်းချက်တဲ့အချိန်မှာဆန်စည်းရည်လေးကိုဖယ်ထားလိုက်ပါဆန်စည်းရည်လေးနဲ့ဆရာတို့လောင်းချမယ်နော်လောင်းချပြီးရေချိုးမယ်ပြီးလို့ရှိရင်တယောလေးနဲ့လျှော်မယ်နော်အဲ့လိုမျိုးလျှော်တဲ့အချိန်မှာတနထောင်းတောင်းမကခြေစရာရှိချေခြေစရာရှိချေအဲ့ဒါလေးကိုရွတ်ပေးပါနော်တဏ္ဍနေခန္ဓာကိုယ်မှာတဏ္ဍနေတဲ့အရာတွေကိုစေးချတာပေါ့နော်ဟုတ်ဖြစ်ဖြစ်ချစ်တဲ့သမီးတဲ့ဟုတ်ရွှေရည်ဒီရေမင်္ဂလာပါဟုတ်လက်သက်သခင်နဲ့ဆရာမျက်နှာလေးကအေးချမ်းလိုက်တာရှင်နဲ့ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်နွားနုမရနိုးမုံနိုးမုံနဲ့ကတ်လို့ရလားရတာပေါ့နင်းနင်းရရတာပေါ့ဟုတ်ရတယ်နော်နိုးမုံနင်းနင်းလေးကတ်လို့ရတယ်နော်ဖြစ်ဖြစ်ချစ်သမီးကျေးဇူးများတင်ပါတယ်နုံမုံလေးနဲ့ကတ်လို့ရတယ်နော်ဆရာကြီးနဲ့ပရိယဘူးပါတာလားတဲ့ရွှေနှန်းကြီးကဘူးလေးပါတာပေါ့ရွှေနှန်းကြီးမင်္ဂလာပါဘူးလေးပါတာပေါ့ဆရာကနော်ငွေဝင်စီတဲ့လက်ရွှင်စီတဲ့ဘူးလေးပါထည့်ပေးတယ်နော်အဝါရောင်ဓာတ်ကငွေဝင်စီတယ်နော်အဝါရောင်ဓာတ်ကလေးကငွေဝင်စီတာအစိမ်းရောင်ဓာတ်ကလေးကကြတော့ငွေကိုထိန်းတာဝင်ပြီးတဲ့ငွေကိုပြန်မထွက်အောင်လို့ပေါ့နော်မလိုအပ်ဘဲနဲ့ပြန်မထွက်အောင်လို့ဆရာရဲ့လူကိုလေးထိုးထားတယ်နိဗ္ဗာန်ဆိုဆိုင်ဝမ်ဆိုတဲ့လူကိုလေးကိုလည်းထိုးထားပေးတယ်အပေါ်ပါလေးလည်းလူကိုလေးထိုးထားပေးတယ်ပြီးလို့ရှိရင်ဆရာကငွေဝင်ပတိလေးရဲ့အောက်မှာလည်းနော်ငွေဝင်စီတဲ့အဆောင်လေးကိုဒီလိုမျိုးလေးရေရာလေးလှုပ်ထားပေးတယ်နော်ရေရာလေးလှုပ်ထားပေးတယ်နော်အဲ့တော့ဒီရေရာလေးကနော်ဒီရေရာလေးကငွေကိုအင်မတန်ကိုဝင်စီတယ်အရန်တိတာတယ်နော်အခုငွေဝင်ကြတဲ့ခဏရဲ့တာသမီးကြီးလည်းအများကြီးပဲနော်ငွေဝင်ကြတဲ့ခေါင်းကြီးရဲ့တာသမီးကြီးလည်းအများကြီးပဲနော်အခုဒီရေရာလေးကအင်မတန်မှငွေဝင်စီတယ်ငွေရွှင်စီတယ်လုပ်ငန်းတွေပိတ်နေတယ်အယောင်းဝယ်တွေမကောင်းဘူးဆိုရင်လည်းဒီအဆောင်လေးကအရန်အစွမ်းထက်တယ်ဒီအဆောင်လေးကိုလည်းလိုဒလိုပွားပြီးသုံးလို့ရတယ်နော်ဟုတ်ဆရာတို့ဒီအဆောင်လေးကိုလည်းလိုဒလိုပွားပြီးတော့မှသုံးပေးပါနော်ဆရာဒီရဲ့သုံးဆွဲပုံနီလန်လေးကိုလည်းဆရာပြောပေးမယ်နော် Messenger မှာဆရာကိုလာတောင်းပေးအောင်နော်သူကဗီဒီယိုနဲ့အရှိကြီးဖြစ်တဲ့အတွက်ဆရာတိကျလေးရှင်းပြပေးမယ်နော်တော့အစိမ်းရောင်အဝါရောင်ဓာတ်ကတော့ငွေကိုဝင်စီတာအစိမ်းရောင်ကကြတော့ငွေကိုထိမ့်ပေးတာငွေမထွက်အောင်လို့ပြန်ထိမ့်ပေးတာဓာတ်လေးလှုပ်ထားတာပေါ့နော်ရေရေဓာတ်လေးလှုပ်ထားတာပေါ့နော်ဆရာကနောက်ပိုင်းကြလို့ရှိရင်နော်အာဒီနိဗ္ဗာန်ဆိုဆိုင်ဝမ်းနဲ့နော်ဘေးဒင်ရေရေနော်ဘေးဒင်ရေရေပိုင်းမှာဆရာဆိုင်ဝမ်းကစောင့်ချပြီးတော့မှလုတ်ကင်တော့မှဖြစ်ပါတယ်နောက်ပိုင်းကြလို့ရှိရင်နော်ဘာလို့လုတ်ကင်တာလဲဆိုလို့ရှိရင်တစ်ဖက်မှာအမှုပညာလေးလုတ်တယ်ကြော်ညာတွေလက်ခံကြော်ညာတွေလည်းရိုက်တယ်ကြော်ညာတွေလည်းလက်ခံပေးတယ်ကုန်ပစ္စည်းလိုက်စေးလေးတွေလည်းရောင်းပေးတယ်ကြော်ညာတွေလည်းရိုက်ပေးတယ်အမှုပညာလည်းလုတ်တယ်နှစ်ပုံတည်းအလုတ်ကတော့အမှုပညာဒီနိဗ္ဗာန်ဆိုတာကတော့အချိန်တန်လာတဲ့အတွက်ခொနေရဲ့သာသမီတွေကိုအခုလိုမျိုးလေးပြောပြဖို့အတွက်အချိန်တန်လာတဲ့အတွက်နိဗ္ဗာန်ဆိုအလုတ်ကိုလုတ်ကင်ရခြင်းဖြစ်ပါတယ်ပါရမီပါလာတာပေါ့နော်အဲမြန်မာဗုဒ္ဓဘာသာရဲ့ကာချာမှာကတော့ပါရမီပါလာတာဖြစ်ချိန်တန်လာတဲ့အတွက်လောက်ရတာပါပေါ့နော်။အော်ဒီဘေးရင်ရေဒီယာပညာလေးကိုလည်းတင်နေတယ်။ဘေးရင်ရေဒီယာပညာလေးတက်သွားပြီဆိုလို့ရှိရင်လည်းခொနေရသားသမီးတွေကိုတထောင်တန်နေရာကနေပါရမီဖြည့်မယ်နော်။ပါရမီဖြည့်မယ်ပြီးလို့ရှိရင်ချက်ကရပညာလေးလည်းတင်နေတယ်နော်။ဆရာဆိုင်ဝမ်းကချက်ကရပညာလေးလည်းတင်နေတယ်။ချက်ကရပညာလေးနဲ့ healing လုပ်တဲ့ပညာလေးကိုလည်းဆရာဆိုင်ဝမ်းက level တစ်ခုကိုရောက်နေပြီနော်။ဟုတ်ကဲ့ပါအားလုံးပဲညပေးတာเนาะရွှေတန်းကြီးဘူးလီလေးပါတယ်เนาะတော်လေးလေးအောင်နေဆရာကြီးတန်းဝန်ကောင်းလို့ကတ်တယ်ကိုနှဝင်းဒိတ်ချန်လေးလည်းဝင်ပါတယ်ပြီးလင်းစိတ်တယ်ညခုံယူပါတယ်เนาะအဖြတ်တေးလာလို့ရှိရင်ကြော်ပြီးเนาะရအောင်ကြော်ပြီးเนาะအဲជីជីလေးကိုစန်းကြီးနဲ့ထိုင်းကိုပို့ပေးလာဟုတ်ကဲ့ပါជីជីကြီးထိုင်းကိုပို့ပေးပါတယ်ထိုင်းကိုပို့ပေးပါတယ်ခင်ဗျเนาะအဲထိုင်းကိုအမြန်ဆုံး9ရက်အတွင်းရောက်ပါတယ်เนาะအမြန်ဆုံး9ရက်အတွင်းရောက်ပါတယ်အကြာဆုံး3ပတ်အတွင်းရောက်ပါတယ်နော်ဟုတ်ကြီးကြီးရေမင်္ဂလာပါနော်ထိုင်းကနေမှလူရပါလေဟုတ်ဓမ္မမိတ်ဆွေများထိုင်းကနေမှလူရပါလေနော်ဟုတ်ဆာပါဒီခမင်္ဂလာပါခင်ဗျာဟုတ်ထိုင်းကနေမှလူရပါလေဟုတ်တင်းတင်းရေးဆရာပြီးအေဂျင့်နေဆရာတဲ့ဟုတ်ကျေးဇူးတင်လိုက်တာဟုတ်နန်းသက်ခင်ကျေးဇူးပါ
ဟုတ်ကျော်စင်ဝင်းတန်းဝါနွားတို့ကရင်ဆောင်းဝဲဘွက်တို့အချိုးချူလိုက်ဟုတ်ကျော်စင်ဝင်းရေမင်္ဂလာပါဆုတောင်းလို့ရတယ်နော်တန်းဝါနွားတို့လေးရာဆောင်းဝဲဘွက်အတွက်လေဆုတောင်းလို့ရတယ်နော်ဆုတောင်းပေးကြည့်ပါနော်ဉာဏ်ရှိတယ်လို့မျိုးဆရာတို့ကဆုတောင်းလို့ရတယ်နော်ဟုတ်ကျော်စင်ဝင်းဒီလေးနော်ဆူတောင်းလို့ရတယ်နော်ဘန်းဝါနွားနုတ်လေးကတ်ပြီးတော့မှစောင်းမေးဝဲအောင်ပြရစီပါဆိုပြီးတော့မှကိုကလည်းစူးစမ်းရမယ်လေနော်စာကိုစောင်းမေးဝဲအောင်ဖို့အတွက်ကိုကလည်းစူးစမ်းရမယ်စာစစ်ဌာနလူတွေအတွက်လည်းကိုကဆူတောင်းရမယ်နော်ဟုတ်လက်တီဆိုင်ရင်မင်္ဂလာပါဘန်းဝါနွားနုတ်အမြဲကတ်ပါတယ်ပြီးလဲစိတ်တယ်ငွေလဲဝင်နေဆရာကျမ်းပါပါစေကေးဝမ်းတာလိုက်တာဝမ်းတာလိုက်တာအများကြီးပဲနော်ပြေလည်ကြတာအများကြီးပဲဝမ်းတာလိုက်တာဝမ်းတာလိုက်တာပြီးပြီဖြစ်လိုက်တာခொနည်းရသားသမီးတွေကျမ်းမှချမ်းသာပါပြီဝမ်းတာလိုက်တာခொနည်းရသားသမီးတွေကျမ်းမှချမ်းသာပါပြီဝမ်းတာလိုက်တာဝမ်းတာလိုက်တာချီနူးလိုက်တာနော်ချီနူးလိုက်တာချီနူးလိုက်တာချီနူးလိုက်တာနိုင်ငံခြားထွက်ဖို့စာမူဝဲကိုမေးတာနေပါနော်ကံငယ်ချောင်းထွက်ဖို့ဆောင်းမေးဝဲကိုမေးတာဒီမှာเนาะဆောင်းမေးဝဲရတော့ဟုတ်နိုင်ငံချောင်းထွက်ဖို့ဆောင်းမေးဝဲလေးကကိုကလည်းစူးစမ်းရမယ်เนาะဂျပန်ထွက်ချင်တာလားစင်ကာပူထွက်ချင်တာလားမလေးရှားထွက်ချင်တာလားပေါ့เนาะဟုတ်ကဲ့ပါကိုဉဏ်ရှိတယ်လို့လေးဆိုတောင်းပြီးเนาะကျေးဇူးတင်ပါတယ်ဟုတ်အများကြီးပဲเนาะအောင်မြင်ကြတာเนาะမဆိုင်ကြီးတဲ့စိတ်ချမ်းသာတဲ့ဆရာကြီးတဲ့ဆရာလူကြင်ကြံအထုပ်သူတွေများစွာပေါ်ပေါက်ပါစေတဲ့ဟုတ်ပါတယ်ဆရာကလည်းတကယ်ကိုနော်ဆုတောင်းပါလေနိဗ္ဗာန်စော်ရီများများပေါ်ပေါက်ဖို့အတွက်ဆုတောင်းပါလေဟုတ်အသက်ငယ်ငယ်နဲ့ဖရာတရားလှုပ်တဲ့သူတွေအသက်ငယ်ငယ်လေးနဲ့ဖရာတရားခိုင်းဆိုင်တဲ့သူတွေအသက်ငယ်ငယ်လေးနဲ့ယောက်ျားတော်၎င်းမိန်းမတော်၎င်းဖရာတရားခိုင်းဆိုင်ပြီးတော့မှခொနည်းသားသမီးတွေကိုဒီလိုမျိုးလေးနှိုးစော်တဲ့နော်သားသမီးတွေများများပေါ်ထွက်ပါစေလို့ဆရာဆိုင်ဝန်နိဗ္ဗာန်စော်ဆိုင်ဝန်ကလည်းဆုတောင်းပါလေနော်ဓမ္မတူတာဆရာတော်အရှင်စင်ကိနာဟုတ်လားဆရာတော်အဆက်လားတစ်ချက်ဝင်ကြည့်ပါဦး profile လိုက်လိုက်ငါစင်ကိနာပဲတဲ့ဆရာတော်ဝင်ကြည့်နေတယ်အမှန်ဆိုရင်တော့ဥညွတ်လိုက်တယ်ခရော့ခရော့မယ်ဆရာတော်ပျောက်သွားပြီဒီမှာတော့ပေါ်နေတယ်ဓမ္မတူတာဆရာတော်အရှင်စင်ကေနအကောင့်အစ်စ်လာလို့ကြည့်ချင်တာရှာလိုက်ရှာလိုက်ဆရာတော်အစ်စ်ဆိုရင်ဥညွတ်ရအောင်ဘာမှတော့ဆက်မရေးတာကောင်းလိုက်တာကုသိုလ်တွေများများလုပ်ပြီးဒိဋ္ဌိတွေဝင်ကြတာကုသိုလ်များရင်ကုသိုလ်ကနိုင်ပါလိမ့်မယ်ဒါဆိုင်ဝိုင်းရေးတယ်ဝမ်းမြောက်ပါစေကျေးဇူးတင်ပါတယ်ကြီးကြီးဆရာရဲ့မေတ္တာကြောင့်ခொနည်းရဲ့သားသမီးတွေအဆင်ပြေနေကြတာလေဘယ်သူတွေဘလောက်ပဲဆဲဆဲအတက်နိုင်ဆုံးတီးခံပြီးတော့ဥပိ္ပခာပြုထားပေးပါနော်တဲ့ဆရာကိုတဲ့ပြုံးပြီးတော့မှရှင်နေတာလေးပဲမြင်ချင်တယ်အရန်လေးချစ်ဆရာလေးလေးစားပါတယ်နော်တွေ့ပြီလားအကောင့်တူလားအကောင့်တူဆရာဘုံလက်လာဆင်းပြီဟုတ်လားတော်လေးလေးအောင်နဲ့ဆရာကြီးနဲ့ကောင်းချွေဘူးကဘယ်လောက်လဲတော်လေးလေးအောင်ရင်မင်္ဂလာပါဖြည့်ပေးမယ်နော်မင်္ဂလာပါနော်လလာမြင်းနဲ့2021ဆယ်လပိုင်းကဘန်းဝါနော်တို့ဘယ်မှာပလီစိတ်ကျဆရာစိတ်ညစ်ဆရာဒီဘယ်ပိုက်ထားလဲဆရာတို့ပုံရင်းတော့လာစေးလာဆရာတို့ဘယ်တော့မှ profile မပိတ်ပါဘူးဟောအေး profile ပိတ်ထားတယ်အတူ account တူနော်ဆရာတို့ပုံနဲ့လာစေးနေတာနော်ဓမ္မမိတ်ဆွေများနော်အရှင်စေကိန်းနာလေနော်ဓမ္မဒူတာဆရာတော်အရှင်စေကိန်းနာဆိုပြီး profile ပိတ်ထားတယ်နော်လာစဲနေရတယ်မှာဆရာတော်နာမည်ဖြတ်တာနော်ကိုလျာဆရာတော်အစ်စ်မှတ်လို့နော်ဆရာတော်ကတော်တော်အားမာတာမဟုတ်ဘူးနော်တရားအားထုတ်နေတာအားမာတာမဟုတ်ဒီချင်းဆရာတော်အားမာတာမဟုတ်ဘူးနော်ကိုလျာဆရာတော်အစ်စ်မှတ်လို့နော်အော်ကိုဒီတရားဓမ္မတွေလုပ်နေတာဆရာတော်ကဝင်များစစ်တာလားဆိုပြီးကိုကဝမ်းသာသွားတာပေါ့နော်အကောင့်အတူနဲ့လာစဲတာတဲ့နော်ဗုဒ္ဓဘာသာဘုန်းကြီးတွေဘယ်တော့မှအလုပ်မလုပ်ဘူးနော်ဘုဒ္ဓဘာသာဘုန်းကြီးတွေအကုန်အားဘုဒ္ဓဘာသာဘုန်းကြီးတွေကဘယ်တော့မှအလုပ်မလုပ်ဘူးနော်ဒီမှာဓမ္မတူတာဆရာတော်တဲ့လာဆဲနေတာအကောင့်နဲ့နော်အကောင့်နဲ့လာဆဲနေတာနော်ဘုဒ္ဓဘာသာဘုန်းကြီးတွေကဆရာတို့ဘုဒ္ဓဘာသာဘုန်းကြီးတွေကဘယ်တော့မှအလုပ်မလုပ်ဘူးနော်အရှင်စေကိနဆိုတာအင်မတန်မှကြီးကျယ်မြင့်မြတ်ခန္ဓာတော်တန့်စင်ဝင်မြတ်တော်
ကုန်တိတ်ခါကြီးမားသောဆရာတော်တစ်ပါးဖြစ်ပါလေရှင်စေကိန်းကဆိုတာเนาะနိုင်ငံကျော်နာမည်ကြီးเนาะဆရာတော်ဘုရားဖြစ်ပါလေเนาะအစ်မတ်လို့ကိုကယူသည်လေးစားစွာနဲ့ဝမ်ပန်းတတနဲ့ကိုလိုက်ကိုအရှင်စေကိန်းကဝင်ကြည့်နေတယ်ဆိုပြီးကိုလိုက်ကိုဝမ်ပန်းတတနဲ့ကိုကဥညွတ်တော်မလို့ပေါ့เนาะကတော့တော့မလို့ဆရာတော်ကိုကျေးဇူးတင်ကြောင်းပြောတော်မလို့ profile လိုက်လိုက်တာရောင်းအကောင့်လေးတွေကို profile လိုက်လိုက်တာအတုဖြစ်နေတယ်အကောင့်အတု profile ပိတ်ထားတယ်လာစဲနေတာlike တီတီလေးစားလေးရပါလလမြင့်ရေးကျေးဇူးတင်ပါတယ်ဗျာအရင်ကျေးဇူးတင်ပါတယ်နော်အဲလိပ်ပြာမာလီဆရာပြောတယ်လို့ပန်းဝါနွားလို့ဖျားကတ်တယ်ဆရာငွေဝင်ပါတယ်ကျေးဇူးတင်လိုက်တာခေါင်းကြီးရဲ့တာသမီးတွေကျေးဇူးတင်လိုက်တာဗျာအရင်ကျေးဇူးတင်ပါတယ်ပြည်လင်းကြတာအရင်ကျေးဇူးတင်ပါတယ်အရင်ကျေးဇူးတင်ပါတယ်ဟုတ်တေချာလေးကတ်ကြနော်ပြည်လင်းကြတာအများကြီးပဲပန်းဝါနွားလို့လည်းငွေဝင်ပြီးစိတ်ပြီးပြည်လင်းကြတာအများကြီးပဲနော်ဤလေကြတာအများကြီးပဲဝမ်းပါလိုက်တာเนาะတေချာလေးကတ်ကြပါเนาะအခုမှ follower အစ်များကအဲဓမ္မမိတ်ဆွေများကအဋ္ဌထဝင်ရှင်နဲ့ဓမ္မမိတ်ဆွေများကလာပြီးတော့မှအဋ္ဌထလေးတောင်းပေးပါเนาะအာဝယ်ထားတဲ့ဆရာစီဘူးမပါတာလေခုမှပါဟုတ်တယ်ရွှေလန်းကြီးဘူးကခုမှဆရာတို့ထုတ်ပေးတာဘူးလေးကအခုမှဒါထုတ်လိုက်တာပေါ့เนาะအဲဆရာရဲ့ဒီငွေဝင်ပတိလေးကိုတန်ဖိုးထားခြင်းနဲ့ဓမ္မမိတ်ဆွေတွေအမြတ်တနိုးလေးတည်းချာချာလေးဖျားချောင်းဆောင်လေးပေါ်မှာတင်ထားခြင်းနဲ့ဓမ္မမိတ်ဆွေတွေတော့ကိုဆရာကဖန်တီးပေးလိုက်တာပေါ့เนาะဒီဘူးလေးရတော့เนาะဟုတ်ဘူးလေးပဲတတ်တတ်မှာလို့ရတယ်เนาะဟုတ်ပရင်းမှာထားပြီးတဲ့ဓမ္မမိတ်ဆွေများဘူးလေးပဲတတ်တတ်မှာလို့ရတယ်เนาะပရင်းမှာထားတဲ့ဓမ္မမိတ်ဆွေများဘူးလေးတတ်တတ်ရောင်းပေးတယ်เนาะဆရာเนาะဆရာရဲ့ကိုယ်ပိုင် branded ဖြစ်တဲ့เนาะ personal branded ဖြစ်တဲ့ဒီဘူးလေးကိုတတ်တတ်ရောင်းပေးတယ်เนาะပလီလေးမှာထားကြတဲ့ဓမ္မမိတ်ဆွေများခொနည်းရတာသမီးများเนาะဘူးလေးတတ်တတ်မှာလို့ရတယ်เนาะဟုတ်ကဲ့ဆရာတော်ကဘယ်တော့မှအဲ့လိုမျိုးမလုပ်ဘူးဆရာတော်ကဟုတ်ကိုတင်အောင်မိုးတဲ့ဟုတ်ကိုတင်အောင်မိုးရေမင်္ဂလာပါခင်ဗျာဟုတ်ပန်းဦးလေးဟုတ်မာကြီးပန်းဦးလေးဖြည့်ပေးထားတယ်เนาะ messenger မှာဟုတ်ကဲ့ပါကောင်းပါလေးမင်္ဂလာပါဟုတ်နေငါရေတဲ့အနာကက်လေးရေတဲ့ခိုင်းမှဆိုဘလို့မအောင်လဲရတာပေါ့ဆရာမက်ဆေ့ချာလေးမှလာပြီးမယ်နော်အာရဲဝင်းအောင်ကဘာပြောရလဲမသိဘူးမဖတ်လို့မရအောင်ဟုတ်တန်းကောတဲ့စိတ်ချမ်းသာပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ကမာလီယာဝင်းနေဆရာကြီးတဲ့ကုသိုလ်ရှိတဲ့လောက်တော့ရပါလေဝမ်းသာလိုက်တာတစ်ချက်ပြူရီပန်းဝါလေးကဘလောက်လေးလဲဟုတ်ကဲ့ပါမက်ဆေ့ချာလေးလာပေးမယ်နော်ပန်းဝါလေးကမက်ဆေ့ချာလေးကိုလာပေးပါမယ်သူက10ခွင့်ပါတယ်နော်10ခွင့်ကြော်ပါတယ်နော်10ခွင့်ကြော်ပါပါတယ်နော်ပန်းဝါလေးကမှာလို့ရတယ်နော်တစ္ဆပန်းအဝါရောင်လေးပါပန်းအဝါမရတဲ့မြို့နယ်တွေအတွက်ရောင်းပေးတာပါနော်အိုးလေးရောပန်းဝါလေးရောအိုးလေးကတော့အသေးလေးလေးရတယ်အကြီးလေးလေးရတယ်နော်အိုးလေးကတော့ size အကြီးနဲ့ size ကြီးတော့နှစ်မျိုးရှိတယ်နော်ไซต์ดีเนี่ยไซต์จีเนี่ย1မျိုးရှိရယ်เนาะဟုတ်မက်ဆေ့ချာလေးလာပေးမယ်เนาะခဏလေးစောင့်နေเนาะမက်ဆေ့ချာလေးလာပေးတော့လဲခင်ဗျာဟုတ်ပုံမှန်လေးတွေထပ်ထပ်ပေးမယ်เนาะအဲຢာပြီတဲ့မင်္ဂလာပါဆရာတက်ရှိကျမ်းပါပါစေဟုတ်ကဲ့ပါဆရာကလည်းစွတ်တောင်းပါရင်တက်ရှိကျမ်းပါပါစေပြန်လို့စွတ်တောင်းပေးပါတယ်เนาะအော်ဆယ်ဖွင့်မှာခစ်သစ်ဖွင့်ရင်မင်္ဂလာပါပန်းဝါလေးကအနည်းဆုံး10ဖွင့်10ဖွင့်ကတ်ရမယ်နော်ပန်းဝါလေးကအနည်းဆုံး10ဖွင့်ကတ်ပေးပါနော်ဟုတ်တန်တာဆွေတဲ့ခြံအမြန်ဆုံးရောက်ထွက်ခြင်းနဲ့တာကြီးတဲ့ဟုတ်ကဲ့ပါဆရာရင်မြစ်တာတရားအေးချမ်းလိုက်တာဆရာရင်မခင်နေလေးကျေးဇူးတင်ပါတယ်အများကြီးပဲနော်ခေါင်းကြီးကတာသမီးကြီးအောင်မြင်ကြတာအစဉ်ပြေကြတာအများကြီးပဲဝမ်းသာလိုက်တာအယမ်းစွမ်းနေနော်ပန်းဝါရဲ့ဓာတ်ကအယမ်းစွမ်းပါလေဖျားတရားချမ်းချမ်းလေးဖျားတရားဖျားတရားကြောင့်အဋိဋ္ဌံကြောင့်ကျမ်းမှချမ်းသာစွာပြီးတဲ့အတွက်ကျေးဇူးပါတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ချမ်းချမ်းရေကျေးဇူးပါနော်ဝင်းနိုင်နေမင်္ဂလာပါဆရာကြီးပြီးတော့စုနဲ့ပြည့်ပြားစီပါပြည့်ပါဗောเนาะယုံကြည်ရမယ်เนาะကုသိုလ်တွေရပြီလုပ်ငန်းတွေအောင်မြင်ပြီကုသိုလ်တွေရပြီတော့ကိုလည်းယုံကြည်ရမယ်เนาะခေါင်းရပါသမီးများဒိဋ္ဌံနေဝင်ရောက်မဲ့ဓမ္မမိတ်ဆွေများအောင်လေဆရာဖိတ်ခေါ်တယ်နော်။လာရောက်တောင်းခံပေးပါဦးဒိဋ္ဌံလေးနေနော်။
စီယောင်းကောင်းစီမဲ့ဒိတ်ထန်လေးဒီငွေဝင်ပတိစိတ်မဲ့ဒိတ်ထန်လေးဒီငွေဝင်ပတိဒိတ်ထန်လေးဒီเนาะပြီးလို့ရှိရင်အဆောင်เนาะငွေဝင်အဆောင်အသုံးပြုပုံလေးဒီเนาะဒီမှာငွေဝင်အဆောင်လေးเนาะငွေဝင်အဆောင်အသုံးပြုသူကလည်းမသုံးမဲနဲ့ဒီလိုကြီးဖြစ်ဖြစ်လာတာเนาะကြည့်ဟိုဒီကိုထည့်လို့ခေါင်းလုံးထည့်ပြီးဟောအဲ့ဒါကြောင့်လားအေးတော်ကြီးကိုပတ်ပတ်လေဟိုကောင်းလို့မတော်မထည့်ဘူးခေါင်းလည်းထားတယ်အကြောင်းကြောင့်เออเนาะก็สุสุแล้วเนาะว่าละว่าละสักกว่าเออถ้าจะเออเนาะครับงลาบาอะแล้วงวยวินอ่องอต้องปุบုံนี้เลยเปล่าไปมั้ยเนาะงวยวินอ่องบลูนี้ต้องอ่ะล่ะนี้เลยเปล่าไปมั้ยครับเนี่ยแล้วดีละกုံรู้สิงติสสารีเสมหาตะญะตุฎโดไถ่ถันเจ็ดเสซ่าတော့มั้ยเนาะดีละกုံรู้สิงมหาตะญะตุฎโดติสสารีเสไถ่ถันเจ็ดเสเนาะชวยขั่วเนี่ยจิ่นอ่ะล่ะเนาะซ่าบาတော့มั้ยနော်ဒီရွှေခွက်ကလေးနဲ့ကျင့်ရတယ်မဟာတမယတုတ်တော်အဋ္ဌံတစ္ဆာရေးစင်အဋ္ဌံကျင့်စင်လေးဒီလာကုံရင်စတော့မယ်နော်အားလုံးဆွဲခေါ်ပါနော်ဟုတ်ကဲ့ပါတော့ပြင်းတယ်နော်မဟာတမယတုတ်တော်တစ္ဆာရေးစင်အဋ္ဌံကျင့်စင်လေးပြင်းတယ်နော်အားပြင်းတယ်နော်ထထပြူရေးဆရာလာပါပြီမက်ဆန်ဂျာလေးကိုနော်နန္ဒသခင်ဆရာကြီးဘသူပါပြောပြောအကုသိုလ်မယူဘဲနဲ့အပြုံးလေးနဲ့သာရှင်းတတ်မှာအေးချမ်းလိုက်တာရှင်နေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါနားထောင်ပါမယ်နော်ကိုယ့်ရဲ့ဓမ္မမိတ်ဆွေပရိသတ်တွေရဲ့စကားလေးကိုလည်းနားထောင်ပေးပါမယ်နော်ဟုတ်ကျေးဇူးတင်ပါတယ်ကောင်မလေးဟုတ်ဖြူဖြူကအားလုံးအစီပြေသွားပြီဆရာကြီးဝမ်းသာလိုက်တာအများကြီးလေးနော်ပြည်လေကြတာအများကြီးရဲ့ခုနှစ်ရက်သားသမီးတွေဝမ်းသာလိုက်တာအများကြီးပဲကုသိုလ်လေးရကြတယ်နော်ကုသိုလ်ကြီးလေးရကြတယ်ဝမ်းလဲဝရတယ်ဝမ်းသာလိုက်တာတင်းတင်းနူတဲ့ဆရာအစဉ်ပြောင်းဆုတောင်းပေးပါအောင်ဆုတောင်းပေးပါဗောဆရာအမြဲတမ်းဆုတောင်းပေးတယ်နော်အမြဲတမ်းဆုတောင်းပေးပါလေနေငါရဲ့အနာကက်လေးရဲ့လူတွေကဒီလိုပါပဲတားရည်ပြင်းမြင့်လေးလေးတိုက်လေးပါဟုတ်ကဲ့ပါခင်ဗျာဟုတ်ကျေးဇူးများရေးကျေးပါလေမဆပင်မင်္ဂလာပါဟုတ်ချစ်သေးလေးမိင်္ဂလာပါဖြည့်ပေးမယ်နော်ပန်းဦးလေးဖြည့်ပေးမယ်နော်ချစ်သေးလေးမိင်္ဂလာပါခင်ဗျာပန်းဦးလေးဖြည့်ပေးပါမယ်ဟုတ်မက်ဆန်ဂျာလေးလာပြီနော်ဟုတ်ရမင်းလေးမိင်္ဂလာပါကိုကျော်ကျော်ရေးမိင်္ဂလာပါဤစင်အောင်ရေးမိင်္ဂလာပါဟုတ်ဘောဘဦးရေးလေခုမှဆက်လုပ်ကြည့်မယ်ဆရာကြီးဒိတ်ထန်လေးပေးပါတော့ဟုတ်ဘောဘဦးရေးပေးမှာပေါ့ဒိတ်ထန်လေးတင်ပေးမယ်နော်မစင်ညာလေးကိုကြွားရောက်ပေးပါဦးမေတ္တာတရားနဲ့เนาะမေတ္တာတရားနဲ့တရားလေးဆွဲခေါ်ပေးပါမယ်ဒိဋ္ဌံလေးတရားသင်ကြားပေးပါမယ်เนาะဘလို့အစစ်စစ်နေသွားရတယ်ဘလို့မျိုးအထက်ခဲကြီးဂျုံရတယ်ဆိုတော့ဒီတရားလေးပြောပေးမယ်เนาะကုသိုလ်လေးရတယ်ဝမ်းလဲဝရတယ်เนาะနှစ်ခုစလုံးကောင်းတယ်เนาะဝမ်းသာလိုက်တာခொနည်းတာသမီးပြည်နေကြတာဟုတ်လက်စပင်ဆရာနဲ့ပန်းဦးကလည်းငွေရဘလောက်လဲဟုတ်ကဲ့ပါလက်စပင်ကြီးလာရောက်ဖြေချပေးပါမယ်အချိန်ကြီးခဏဆောင်ဆိုင်ပေးပါဦးเนาะသစ္စာရေဟုတ်ချိန်ကြီးခဏစောင့်ဆိုင်ပေးပါဦးเนาะလာရောက်ဖြေကြားပေးပါမယ်ခင်ဗျာသစ္စာရေမင်္ဂလာပါเนาะဟုတ်ကာသဝပြုပါလေဟုတ်ကုတင်အောင်မိုးတဲ့ကုတူအာလုံးကြီးလေးလက်ထပ်တို့ရပါစီအော်ကုတင်အောင်မိုးအကိုရေကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ပါအကိုရေကျေးဇူးများကြီးတင်ပါတယ်ဟုတ်ကုကာသဝပြုပါလေเนาะကိုရေဟုတ်ကျေးဇူးများကြီးတင်ပါတယ်ဗျဟုတ်ညီလေးကိုစတောင်းပေးတဲ့အတွက်ကျောကျော်နဲ့ဆရာဆိုင်ခွင့်ရဲ့ပရီးကြောင့်လို့ငွေဝင်ဟုတ်ကဲ့ပါကိုကျော်ကျော်ကြီးဝမ်းသာပါလေကျေးဇူးများကြီးတင်ပါလေခင်ဗျာကျေးမပါစီဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါလေအခုတလို့တဲ့လက်တိတ်တလို့ခံစားနေရတဲ့ဆရာကြီးဆုတောင်းပေးပါဦးတဲ့အခုတလို့လေလက်တိတ်တလို့ခံစားနေရတဲ့မာနမင်းသမီးကြီးနော်မင်္ဂလာပါနော်ဆရာဆိုင်ခွင့်နှုတ်ဆက်ပါလေလက်တိတ်တလို့ခံစားနေရတယ်ဆိုလို့ရှိရင်အရင်ဦးဆုံးဆရာတို့တပြေခက်လေးလှူပေးမယ်နော်အောင်တပြေခက်ကလက်တိတ်တာတွေကိုလည်းပြည်လင်စေတယ်လက်တိတ်တာလေးတွေကိုလည်းပျောက်စေတယ်အိမ်အပူတွေကိုလည်းအေးချမ်းစေတယ်ပူလောင်နေတဲ့ဓာတ်တွေပူလောင်နေတဲ့တောကတွေကိုလည်းအောင်တပြေကတိတိတသာကြီးကိုပြည်လင်စေတယ်အောင်တပြေလေးလှူဒန်းပေးမယ်နော်ဟုတ်အောင်တပြေလေးလှူဒန်းပေးပါနော်ဆရာတို့ဆရာအိမ်မှာဆိုလဲအောင်တပြေအမြဲတမ်းလှူထားတယ်အိမ်အေးချမ်းလို့လေနော်အိမ်အေးချမ်းနေစီးပွားတက်တယ်လို့သမီးကိုင်နေများအဆင်ပြေတယ်အောင်တပြေလေးနော်မာနမင်းသမီးလေးကိုဆရာပြောပေးတယ်နော်
အောင်တပြေလေးလှူဒါန်းပေးပါခင်ဗျာเนาะဆင်ပြေလာစေရမယ်ပြီးလို့ရှိရင်မိမိအိမ်သားမှာရှိတဲ့တယောလေးဝယ်ပြီးတော့မှတယောလေးနဲ့ရေချိုးကောင်းလျှော်မယ်เนาะအဲတယောလျှော်တဲ့အချိန်မှာလေငွေးနေရေလာပြီးလောက်ွယ်ရေရှောင်ပေးပါเนาะငွေးနေရေဆရာတို့လာပြီးလောက်ွယ်လေးရေရှောင်ပေးเนาะရှောင်ပေးရမယ်เนาะငွေးနေလေးရေလာပြီးလောက်ွယ်လေးရေရှောင်ပြီးတော့မှတယောလေးကိုရေချိုးပေးရမယ်เนาะဒီလိုအဋ္ဌထံအတိအကျလေးတိကျမှလည်းဆရာကြီးဆိုလို့ရှိရင်နိဗ္ဗာန်ဆိုဆရာဆိုင်ဝန်ရေမက်ဆင်ဂျာလေးကိုတေချာလေးလာတောင်းပေးเนาะဆရာတင်ပေးမယ်เนาะလျှော်တဲ့အချိန်မှာလေတနတနထောင်တောင်းမကကြည်စရာရှိကြည်ခြေစရာရှိခြေဆိုပြီးပြောရမယ်เนาะအများကြီးပဲအောင်မြင်ကြတာအခုကွန်မန့်နေတွေ့တဲ့အတိုင်းပဲเนาะအများကြီးပဲအောင်မြင်ကြတာဝမ်းသာလိုက်တာခொနည်းတာသမီးတွေကိုစိတ်ချမ်းသာကိုကျမ်းမာနေတထောင်တန်နေရာကနေပါရမီဖြည့်ရတာဝမ်းသာလိုက်တာဝမ်းသာလိုက်တာဝမ်းသာလိုက်တယ်เนาะဝမ်းသာလိုက်တာကြည်မူလိုက်တာအောင်မြင်ကြတာစင်ပြေကြတာဟုတ်ဆန္ဒနဲ့ဆရာမျက်နှာလေးကကြည်လင်နေတာပဲကျေးဇူးတင်ပါတယ်စိတ်လေးကြည်နေတဲ့အတွက်မျက်နှာကြည်နေတာပေါ့เนาะဟုတ်အေးမင်္ဂလာပါဟုတ်တွေ့ရင်မင်္ဂလာပါဟုတ်တော်ရင်မင်္ဂလာပါတဲ့ဤမောင်ခင်မင်္ဂလာပါဟုတ်တဲ့ဤမောင်ခင်လည်းဆရာမှတ်မိတယ်เนาะကိုကျော်ကျော်ကခေါင်းချော်ရေးဘလောက်လဲဟုတ်ကဲ့ကိုကျော်ကျော်ကြီးပြောပြမိနော်ထိတ်ဆုံးရောက်မဲ့ဆရာတဲ့ဖုန်းတကိုးတွေပို့တက်မဲ့ဆရာလေးပါတဲ့မိုးနယ်ကျေးဇူးများရဲ့ကျေပါတယ်ပြီးနေစုနေပြပါစေခொနည်းရဲ့သားသမီးတို့လည်းဒီချက်မကပါရမီဖြည့်နိုင်ပါစေเนาะကျေးဇူးတင်ပါတယ်ကျေးဇူးများရဲ့ကျေပါတယ်ဟုတ်ခொနည်းရဲ့သားသမီးတို့ကျေးဇူးများရဲ့ကျေပါတယ်တော်အင်းကြီးမင်္ဂလာပါအချီတက်ဒီကုဆက်ပါလေနော်နိဗ္ဗာန်ဆိုဆိုင်ဝမ်ကိုအပြည့်နော်နိဗ္ဗာန်ဆိုဆိုင်ဝမ်ရဲ့အချီတက်လေးတွေကုဆက်ပါလေနော်ဟုတ်ကဲ့ပါတန်းဝနွားတို့အမြဲတမ်းကပ်ပါလေဆရာတဲ့ငွေတွေအများကြီးဝင်ချင်ပါလေဆရာတဲ့ဟုတ်ကဲ့ပါဆုတောင်းရမယ်နော်ကုလည်းယုံကြည်မှုထားရမယ်နော်သူဒီလေးစားလက်ပါဆရာကြီးတဲ့နော်ကုလည်းယုံကြည်မှုထားရမယ်နော်ဝေဒီဝင်တော့မင်းကိုဘလော့ထားတဲ့အရာတွေเนาะကိုဘလော့ထားတဲ့အရာတွေလေဖယ်ချရမယ်เนาะငါမအောင်မြင်ဘူးငါအောင်မြင်မှာမလားငါအဆင်ပြေပါမလားငါရဲ့လုပ်ငန်းတွေအဆင်ပြေပါမလားငါရဲ့လူမှုရေးတွေပြည်လည်ပါမလားเนาะဒါလေးတွေလေဖယ်ချရမယ်အခုဒီလိုက်ကလေးကိုစတဲ့အချိန်အနေစပြီးတော့မှာเนาะတည်တည်ချာချာလေးတယောလေးနဲ့လျှော်မယ်ကန်တိတ်နေတဲ့သူတွေလက်တိတ်နေတဲ့သူတွေခொနည်းရဲ့သားသမီးတွေတယောလေးနဲ့လျှော်မယ်เนาะဟုတ်တိုက်ကြီးရေးမင်္ဂလာပါဟုတ်အိမ်မူခင်ရေးမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါเนาะအဲ့တော့တယောလေးနဲ့လျှော်မယ်ဆန်စည်းရည်လေးနဲ့လောင်းချမယ်တနထောင်သားမကခြေစရာရှိခြေခြေစရာရှိခြေဆိုတာလေးကိုရွတ်မယ်ရွတ်ပြီးတော့လို့ရှိရင်အရန်ဆိုးဝါးနေတဲ့ခொနည်းရဲ့သားသမီးတွေကအောင်တပြည်လေးကိုလှူဒန်းပေးမယ်เนาะအောင်တပြည်လေးကိုလှူဒန်းပေးမယ်เนาะအောင်တပြည်လေးကိုလှူဒန်းပေးမယ်เนาะဟုတ်ဆိုင်ဝမ်းနဲ့အပြင်မှာတွေ့ကျင်တယ်ဟုတ်ကဲ့ကျွန်တော်အပြင်မှာတွေ့ဖို့ရအတွက်အဆင်မပြေလို့ပါခင်ဗျဟုတ်ကဲ့ပါချစ်ခင်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ကျွန်တော်အပြင်မထွက်လို့ပါเนาะကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ဤမျိုးရင်းမင်္ဂလာပါခင်ဗျဟုတ်ဖလားမျိုးရင်းမင်္ဂလာပါအဲ့တော့အရန်ဆိုးွားနေတဲ့ကံဒီအရန်ဆိုးွားနေတဲ့လူတွေเนาะအလုတ်ကိုင်းနေအရန်ကိုပိတ်နေတဲ့ခொနည်းရဲ့သားသမီးတွေကတော့ဟုတ်တယ်တပည့်တုံးကစီးပွားတက်ပန်းဝါနေတော့လို့ကပူဇော်ထားတဲ့ဆရာကြီးတဲ့နန်းချယ်ဒီကဆရာရဲ့ topic လေးမှတ်မိနေတော့မှတ်တာပါလေကျေးဇူးရမ်းတင်ပါတယ်နန်းချယ်ဒီเนาะတပြေတုံးကစီပွားတက်ပန်းအဝါနဲ့နွားလို့ကတ်เนาะဒါဆရာဆိုင်ဝမ်းရဲ့နိဗ္ဗာန်ဆိုဆရာဆိုင်ဝမ်းရဲ့ topic လေးဖြစ်ပါတယ်เนาะစောင့်ဘုတ်ကလေးဖြစ်ပါတယ်เนาะမှတ်မိနေတာဆရာရဲ့ဓမ္မမိတ်ဆွေများမှတ်မိနေတာကျေးဇူးများကြီးတင်ပါတယ်เนาะကဲမှတ်ပါတယ်အဲ့တော့ဆရာ like လေးချတော့မယ်เนาะအားလုံးပဲပူဇော်ရမယ်เนาะအောင်မြင်ကြတာလေဒီ comment တွေမှာဝင်ကြည့်လို့ရတယ်เนาะအားလုံးပဲပူဇော်ရမယ်เนาะဝမ်းသာလိုက်တာရှေးရှောင်လေးခொနည်းရဲ့သားသမီးတွေရဲ့အကျိုးစီးပွားရေးကိုတထောင်တနေရာကနေပြီးတော့ပါရမီဖြည့်ပါမယ်အမြဲတမ်းနှိုးဆော်ပါမယ်ဘုရားတရားတွေပြုလုပ်လာဖို့ဘုရားတရားတွေကိုးကွယ်လာဖို့ဟုတ်ဖြတ်ဖူးရေးမင်္ဂလာပါเนาะဘုရားတရားတွေကိုးကွယ်ယုံကြည်လာဖို့အဋ္ဌထံတွေဝင်ရောက်ကြဖို့เนาะငွေဝယ်မတိလေးတွေစိတ်ကြဖို့เนาะအဲဈေးလေးလေးနိဗ္ဗာန်ကုန်လေးတွေရောင်းပြီးမင်းเนาะတစ်ဖက်ကလည်းခொနည်းရဲ့သားသမီးတွေကိုအဋ္ဌထံလေးတွေလည်းတေချာလေးတင်ပြီးမင်းเนาะဧတ္တမုံရေမင်္ဂလာပါခင်ဗျာဟုတ်ဧတ္တမုံကလည်းဆရာရဲ့ပရိသတ်ဆက်မှာเนาะယေရှုရန်တင်ပါလေเนาะအဲ့တော့ဒီချစ်တာလေးဆရာကတင်ပြီးမင်းဟုတ် follower အစ်တများနိဗ္ဗာန်ဆိုဆိုင်ဝမ်းကိုခုမှကြည့်ဘူးလားဆရာကြီးဆိုတဲ့ဓမ္မမိတ်ဆွေများကိုနိဗ္ဗာန်ဆိုဆိုင်ဝမ်းကရိုသေလေးစားချစ်ခင်စွာဖြင့်ဖိတ်ခေါ်ပါလေမက်ဆင်ဂျာမှာနက်ဖွက်ထားတဲ့အဋ္ဌထံလေးလာတောင်းလို့လည်းရတယ်။တန်းဝါနွားနှုတ်ကတ်တဲ့ပုံစံလေးလည်း
လာတောင်းလို့ရတယ်ငွေဝင်ပရိစိတ်မဲ့နီးလေးလေးအဋ္ဌဌာန်နီးလေးလေးလာရောက်ပြီးတော့မှတောင်းလို့ရတယ်ငွေဝင်ပရိလေးလေးမှာလို့ရတယ်ဟုတ်ကြောရင်ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်နော်ဟုတ်ဒီငွေဝင်ဘူးလေးလေးငွေဝင်လက်ရှင်ဘူးလေးလေးမှာလို့ရတယ်ပြီးလို့ရှိရင်အဆောင်ပေါ့နော်ငွေဝင်အဆောင်အတုံးပြုတ်ပုံလေးကိုလည်းတင်ကြပေးမယ်နော်ဒီငွေဝင်အဆောင်အတုံးပြုတ်ပုံလေးကအရန်အစွမ်းထက်တယ်နော်ဒီချာလေးလေးတင် जा ပြီနော်နောက်လာကြလို့ရှိရင်မဟာသမယတုတ်တော်တစ္ဆာရေစင်ဒိဋ္ဌံကျင့်စဉ်တော်ကြီးကိုတင် जा ပြီတော့မှာဖြစ်ပါတယ်နော် ready လုပ်ထားမယ်နော်ဓမ္မမိတ်ဆွေများ ready လုပ်ထားကြမယ်နော်ဝမ်းသာပါတယ်အားလုံးလည်းနော်ဝမ်းသာပါတယ်အဲ့တော့အခုမှစကြည့်ဦးလေ follower အစ်များတော့မင်္ဂလာပါလို့နှုတ်ဆက်ပါတယ်နော်ခொနည်းတာသမီးများမင်္ဂလာပါလို့နှုတ်ဆက်ပါတယ်ခင်ဗျာအဋ္ဌဌံလေးတွေဝင်ရောက်ခြင်းနဲ့ဆရာကြီးဆိုရင်ဆရာ့ messenger လေးမှာလာတောင်းပေးပါနော်ဟုတ် messenger လေးမှာလာတောင်းပေးပါဆရာတေချာလေးပို့ပေးမယ်နော်ဆရာအမြဲချမ်းသာပါစေပြီးရစွန်းနဲ့ပြည်ပါစေဟုတ်ကဲ့ပါချမ်းမြေ့တာတုံ့ပြန်ပါလေနော်တန်တူရာတဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ဒေသာစွာခொနည်းတာသမီးကိုဒေသာစွာကာလဝပြုပါတယ်နော်ဒေသာစွာကာလဝပြုပါတယ်ကုသိုလ်တွေအများကြီးရကြပါစေနော်ခொနည်းတာသမီးတွေကုသိုလ်တွေအများကြီးရကြပါစေအေးအေးကျမ်းမာပါစေဆရာကြီးဟုတ်ကဲ့ပါမေတ္တာဟုတ်ခံယူပါတယ်နော်အားလုံးလည်းကျမ်းမာရေကြီးဆက်ကြမယ်နော်အလုပ်တွေစူးစမ်းကြမယ်စိတ်ဓာတ်မကြမယ်နော်ဖရာတာသမီးတွေကစိတ်ဓာတ်မကြရဘူးနော်ဖရာရှိတယ်ဖရာကိုအားကိုးမယ်နော်ဖရာတာသမီးတွေကစိတ်ဓာတ်မကြရဘူးနော်ဖရာရှိတယ်ဖရာဆောင်ရှောက်မယ်နော်ကျင့်စဉ်တည်ပြီးတော့ဟုတ်ကဲ့ပါကိုကျော်ကျော်ကြီးမင်္ဂလာပါတည်ပြီးပါမယ်နော်ကိုကျော်ကျော်ကြီးဟုတ်ကဲ့ပါဟုတ်တည်ပြီးပါမယ်ကိုကျော်ကျော်ကြီးနော်တောင်းဝန်တော်လို့တက်ပါရဲ့ဆရာကြီးလာမြင်ဟုတ်ကဲ့ပါကိုလာမြင်မင်္ဂလာပါနော်တေချာလေးတည်ပြီးမယ်နော်ဝမ်းသာစရာပဲနော်အားလုံးပဲပြည်လေကြတယ်ကုတူကြီးလောက်ကြတယ်နော်ပတိစိတ်ကြီးလေးပြောပေးပါပြောပေးပါပေါ့ဟုတ်ကိုကျော်ကျော်ကြီးပြောပေးမယ်နော်ကျေးဇူးတင်ပါတယ်တေချာလေးစိတ်ပေးရမယ်နော်တည်ပြီးပါမယ်နော်အဲ့တော့ဒီနိဗ္ဗာန်ကုန်လေးတွေမှာခြင်းတဲ့ဓမ္မမိတ်ဆွေများကိုလည်းပါလို့ရပါပြီเนาะဟုတ်နိဗ္ဗာန်ကုန်လေးတွေတို့ခြင်းတဲ့မှာခြင်းတဲ့ဓမ္မမိတ်ဆွေများလည်းပါလို့ရပါပြီเนาะလောကနဲ့လည်းပြပါဘူးဟုတ်ဒီလောလောဆယ်မှာငွေဝင်ပတိလေးပါတဲ့ဓမ္မမိတ်ဆွေများကိုဆရာကနေပြီးတော့မှလောကနဲ့ပုံတော်လေးရဲ့မဟာသမယတုတ်ဆောင်လေးရဲ့လက်ဆောင်ပေးနေတယ်เนาะဟုတ်ဆရာလိုက်လေးပြတော်မယ်เนาะထမင်းမစားရသေးဘူးနော်ညလာမစားရသေးဘူးနော်လောကနဲ့ပုံတော်လေးဆရာဆိုင်ဝင်ကတက်ဆောင်ထည့်ပေးနေတယ်နော်ဟုတ်ဒီငွေဝင်ပတိလေးမှာမယ်ဆိုလို့ရှိရင်လောကနဲ့ပုံတော်လေးရဲ့မဟာသမယတုတ်တော်လေးရဲ့လက်ဆောင်ရပါမယ်နော်ခொနည်းတာသမီးကြီးကိုချမ်းမြေ့မြတ်တာတုတ်ပြန်တဲ့အားဖြင့်လက်ဆောင်လေးထည့်ပေးတာပါနော်ဟုတ်ယန္တနာယင်းကြီးမင်္ဂလာပါဟုတ်မင်္ဂလာပါနော်ဒီငွေဝင်ပရိမာမဲတမမိတ်ဆွေများကဒီလောကနဲ့ပုံတော်လေးလက်ဆောင်ရမယ်เนาะငွေဝင်လက်ရွှေနဲ့လောကနဲ့ပုံတော်လေးလက်ဆောင်ပေးတယ်เนาะငွေဝင်လက်ရွှေလောကနဲ့ပုံတော်လေးလက်ဆောင်ပေးပါတယ်เนาะဆရာလည်းဈေးအောင်ကောင်းပါစေဟုတ်ကဲ့ပါကိုကျော်ကျော်ကြီးကျေးဇူးအများကြီးတင်ပါတယ်เนาะကျေးဇူးအများကြီးတင်ပါတယ်ဒီဟာလေးဒီပုံလေးလက်ဆောင်ရမယ်เนาะငွေဝင်ပရိမာတဲ့တမမိတ်ဆွေများကိုချမ်းမြေ့မြတ်တာတုံ့ပြန်လာပါနော်ဟုတ်ကဲ့ပါမဟာသမယတုတ်တော်စာအုပ်ကတအုပ်လက်ဆောင်ရမယ်နော်ကျေးဇူးတင်ပါတယ်အားလုံးပဲနော် like လေးချပါပြီနော်မင်္ဂလာညချမ်းလေးဖြစ်ပါစေအိမ်မက်လက်လာပြီးမကြပါစေမနဲ့မိုးလင်းလာတာနဲ့ငွေတွေဝင်ပါစေမနဲ့မိုးလင်းလာတာနဲ့ငွေတွေဝင်ပါစေမင်္ဂလာသတင်းတွေကြားရပါစေမင်္ဂလာကောင်းခြင်းတွေကြားရပါစေလို့နိဗ္ဗာန်ဆုံးဆရာဆိုင်ဝိုင်းကချမ်းမြေ့မြတ်တာတုံ့ပြန်စွာဖြင့်မိထွေးစွာဖြင့်ဆုတောင်းပေးပါတယ်ခင်ဗျာဟုတ်ကဲအားလုံးပဲ follower အစ်တများအဟောင်းများဒိဋ္ဌံဝင်မဲ့ဓမ္မမိတ်ဆွေများဖိတ်ခေါ်ပါတယ်နော် messenger ကိုကြွားရောက်ပြီးပါဒိဋ္ဌံဝင်ကြမယ်နော်ကျေးဇူးတင်ပါတယ်ခொနည်းရဲ့တာသမီးများကိုကာရဝပြုပါတယ်နော်ခொနည်းရဲ့တာသမီးများကိုကာရဝပြုပါတယ်နော်ငွေလင်းဝင်ကြပါစေဟုတ်ကျေးဇူးပါမင်္ဂလာများချမ်းလေးဖြစ်ပါစေ